America in Burmese. မင်္ဂလာမနက်ခင်းပါတော်ရရှင်များရှင်အမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော် VOA American တာရဲ2020ခုနှစ်ဩဂုတ်လ23ရက်နေ့တနင်္လာနေ့မနက်ခင်းစီစဉ်တွေကိုလိုင်းဒိုမီတာ25 40 51တို့ကနေဓာတ်ရိုက်ထုတ်လွှင့်နေပါပြီရှင်တော်ရရှင်များရှင်လန်းချမ်းမြေချပါစေရှင်ကျွန်မသင်္ကီထိုက်ပါ VOA မြန်မာပိုင်းစီစဉ်ရဲ့မနက်ခင်းရေဒီယိုအစီအစဉ်ကိုရုပ်တံကနေပါတိုးချက်ထုတ်လွှင့်ပေးနေပါတယ်ရှင်မင်္ဂလာပါရှင်ကျွန်မကခင်ဗျတက်ပါဒီမနက်ခင်းသတင်းတွေကိုမတ်တင်ရေးထိုင်တဲ့အတူပြောပြပေးပါမယ်အာဖဂနစ္စတန်နိုင်ငံကာဘူးလေဆိပ်မှာလူသေဆုံးမှုတွေနဲ့အတူထိမနိုင်တိတ်မရဖြစ်နေတာအတွက်အမေရိကန်ကိုတာလီဘန်တွေကအပြစ်တင်လိုက်ပါတယ်အာဖဂန်ကနေတပတ်တွင်းလူပေါင်း 2,000 ခွဲကျော်အမေရိကန်ကကယ်ထုတ်ပေးခဲ့တာပါအမေရိကန်တောင်ပိုင်းတန်နစီပြည်နယ်ရေကြီးမှုကနေပြီးတော့လူ20ကျော်သေဆုံးခဲ့ရပါတယ်ဒီလိုထူးခြားတဲ့သတင်းလေးတွေကြားမှာပါမတ်တင်ရေးကောင်းပါပြီရှင်စကိုင်းတိုင်းတပရင်းပံမှာတော့စစ်တပ်ကဝင်ရောက်ရှာဖွေဖမ်းဆီးတာတွေလုပ်နေတယ်လို့ဒေသခံတအူက VOA ကိုပြောပါတယ်မကြာခင်မှာအပြည့်အစုံတင်ပြပေးပါမယ်ရှင်ဒီနောက်မှာတော့မြန်မာ COVID-19 ကပ်ဘေးကိစ္စဆွေးနွေးထားတဲ့အပတ်စဉ်မြန်မာရေးဆွေးနွေးခန်းကမ္ဘာသတင်းတွေတဲကမြန်မာဆိုင်ရာသတင်းကောက်နှုတ်တင်ပြချက်နဲ့အတူမြန်မာပြည်ကပေးစာသတင်းတွေတဲကသုတသတင်းပတ်စဉ်ကဏ္ဍတွေကိုလည်းနားဆင်ကြရဖို့ရှိပါတယ်။အခုရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါခင်မျိုးသက်နဲ့အတူပြောပြပေးပါမယ်ရှင်။အာဖဂန်နစ္စတန်နိုင်ငံမှာတာလီဘန်တွေထိန်းချုပ်ခဲ့တဲ့နောက်ကာဘူးလေဆိပ်တဝိုက်ထောင်နဲ့ချီတဲ့ပြည်ပထွက်ခွာဖို့အကြိုးစားသူတွေနဲ့ဗျံပရာဖြစ်နေတာကိုတနင်္ဂနွေနေ့ကတာလီဘန်တွေကအမေရိကန်ကိုအပြစ်တင်လိုက်ပါတယ်။စနေနေ့ကလည်းကာဘူးလေဆိပ်နာအာဖဂန်ခုနှစ်ဦးသေဆုံးခဲ့ရတယ်လို့ဗြိတိန်ကာကွယ်ဝင်ကြီးဌာနကလည်းအတည်ပြုပါတယ်။တာလီဘန်ထိတ်တန့်ခေါင်းဆောင်လို့သူ့ကိုယ်သူခံယူထားသူအမီယာခန်မူတာကီကတော့တနိုင်ငံလုံးအနေနဲ့ချင်းရင်ဒီနေအေဂျင့်နေတာဖြစ်ပြီးတော့ကာဘူးလေဆိပ်မှာပဲဗျံပရာဖြစ်နေတာပါလို့ပြောပါတယ်။ဒါပြန်သမရကိုရိုင်းဓာတ်ရိုက်ညွှန်ကြားပြီးလူတွေကယ်ထုတ်ဖို့အတွက်လုပ်နေတဲ့အမေရိကန်ကလေဆိပ်ကိုတော့တည်ငြိမ်မှုရှိအောင်မလုပ်နိုင်ဘူးလို့လည်းကြေညာချက်ထုတ်ပြန်ပြီးဝေဖန်ပါတယ်။အာဖဂန်ကနေထွက်ခွာခြင်းသူတွေကာဘူးလေဆိပ်ကနေထွက်နိုင်အောင်စီစဉ်ဖို့အတွက်အမေရိကန်နဲ့တခြားနိုင်ငံတွေကတပ်တွေကိုဆစ်လွတ်ထားပါတယ်။ပြည်ပထွက်ခွာခြင်းသူတွေလေဆိပ်မှာလာရောက်စုဝေးနေချိန်မှာပဲလေဆိပ်ပြင်ကတာလီဘန်တိုက်ခိုက်ရေးတမားတွေကလေထဲကိုတနက်တွေနဲ့ပစ်ခတ်နေကြတာပါ။တာလီဘန်တွေဟာမမျှော်လင့်မဲ့ကာဘူးမြို့တော်ကိုပြီးခဲ့တဲ့သတင်းပတ်တွေတိမ့်ပိုက်လိုက်တဲ့အတွက်အနောက်နိုင်ငံတွေအထူးသဖြင့်အမေရိကန်ကသူ့နိုင်ငံသားတွေနဲ့တာလီဘန်ရန်ကြောက်လို့ထွက်ပြေးခြင်းသူအာဖဂန်တွေကိုခေါ်ထုတ်ဖို့အတွက်ရုတ်ချီလှုပ်ဆောင်ခဲ့ရတာဖြစ်ပါတယ်။တာလီဘန်တွေကတော့အာဖဂန်တွေကိုအခုလိုခေါ်ထုတ်တာဟာတရားမဝင်ဘူးလို့ပြောထားပြီးအဲ့ဒီအချိန်တည်းကတောင်းနေချီတဲ့အာဖဂန်နိုင်ငံသားတွေဟာရရလေးရင်နဲ့ပြည်ပထွက်ခွာဖို့အတွက်ကာဘူးလေဆိပ်ကိုလာနေကြတာပါ။အာဖဂန်စတန်နိုင်ငံမြို့တော်ကာဘူးကနေကဲထုတ်လာတဲ့လူအရေအတွက်ဟာတရက်ပြီးတရက်အပြောင်းလဲရှိလာမယ်လို့အမေရိကန်သမ္မတဂျိုးဘိုက်တန်ကတနင်္ဂနွေနေ့ရုပ်သံမင်းကွန်းမှာပြောပါတယ်။နေ့တနေ့ချင်းစီရဲ့လုံခြုံရေးနဲ့အသေးစိတ်အခြေအနေတွေပေါ်မှာမူတည်သွားမှာဖြစ်ကြောင်းလည်းသမ္မတကပြောပါတယ်။မြို့တော်ကာဘူးကနေပြီးခဲ့တဲ့24နာရီအတွင်းလူပေါင်း 9,400 ကဲထုတ်ခဲ့ကြောင်းအင်ဘူရောကတနင်္ဂနွေနေ့အစောပိုင်းမှာပြောဆိုပြီးဒီသတင်းပတ်ကုန်36နာရီအတွင်းလူပေါင်း 11,000 ကဲထုတ်နိုင်ခဲ့ပြီလို့သမ္မတဘိုက်တန်ကပြောပါတယ်။ကာဘူးမြို့တော်ကနေထွက်ခွာဖို့အတွက်လူပေါင်း 10,000 စောင့်ဆိုင်းနေကြဆဲဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းမှာတော့လူပေါင်း 25,100 ကဲထုတ်ပြီးဖြစ်တယ်လို့လည်းအင်ဘူရောတာဝန်ရှိသူတို့ကပြောဆိုထားတာပါ။Our first priority in Kabul is getting American citizens out of the country as quickly as possible. ပြန်လို့တဲ့ American အားလုံးကိုပြန်ခေါ်မယ်အကြောင်းအာဖဂန်မဟာမိတ်တွေနဲ့တခြားလုံခြုံရေးစိုးရိမ်ရတဲ့အာဖဂန်တွေကိုနိုင်ငံတွင်းကနေကဲထုတ်နိုင်ရေးကိုလည်းဆောင်ရွက်နေကြောင်းသမ္မတဘိုက်တန်ကပြောပါတယ်။ကာဘူးကနေထွက်လာတဲ့လေယာဉ်တွေ American ကိုတိုက်ရိုက်ပြန်တန်းတာမရှိဘူးလို့လည်းပြောပါတယ်။ကာဘူးကနေပြန်တန်းလာတဲ့လေယာဉ်တွေကတခြားနိုင်ငံတွေမှာရှိတဲ့ American စစ်စခန်းတွေကိုဆက်ရောက်မှာဖြစ်ပြီးအဲ့ဒီမှာအမေရိကန်နိုင်ငံသားမဟုတ်သူတွေကိုနောက်ကျောင်းရာဇဝင်နဲ့လုံခြုံရေးစစ်ဆေးမှာဖြစ်တယ်လို့လည်းသမ္မတကပြောပါတယ်။ဇူလိုင်လနောက်ပိုင်းကာဘူးကနေကဲထုတ်လာသူပေါင်းက3,300လောက်ရှိပြီလို့သမ္မတကပြောပါတယ်။ကာဘူးမြို့ကထွက်လာပြီးတဲ့နောက်လုံခြုံရေးမှာခိုလုံကြတဲ့အမေရိကန်နဲ့အာဖဂန်တွေကိုတည်ယူပို့ဆောင်ရေးအမေရိကန်လေကြောင်းလိုင်း6ခုကခီးတဲ့တင်လေယာဉ်18စင်အသုံးပြုမဲ့အစီအစဉ်ကိုလည်းအမေရိကန်ကာကွယ်ရေးဝန်ကြီး Lloyd Austin ကအစောပိုင်းမှာပြောဆိုထားပါတယ်ရှင်။အာဖဂန်စတန်မှာတာလီဘန်တွေထိန်းချုပ်ခဲ့ပြီးသတင်းတစ်ပတ်ကြာလာချိန်မှာကာဘူးမြို့တော်မှာအလုတ်ကင်ဆုံရှုံသူတွေတိုးလာနေတယ်လို့ဗန်လုပ်ငန်းတွေရဲ့ဆိုင်ကုန်စည်နှုန်းကြီးမြင့်မှုတွေနဲ့ရင်ဆိုင်နေရပါတယ်။
အနောက်နိုင်ငံတွေကထောက်ခံမှုပေးထားတဲ့အစိုးရပြုတ်ချခဲ့ခြင်းကစပြီးမတိမငြိမ်ဖြစ်နေချိန်မှာမြို့တော်မှာရှိတဲ့လေးစိတ်မှလည်းပြပတ်ထွက်ဖို့ကြိုးစားစုထောင်နှက်ချေရှိပါတယ်။နိုင်ငံတကာပံ့ပိုးမှုမရှိတော့တဲ့အတွက်နိုင်ငံစီးပွားရေးယိုယွင်းလိုနှီးပါနဲ့မရေမရာဖြစ်နေချိန်မှာအစားတောက်တွက်ကအင်္ဂလကပေးဖို့ပါနေစဉ်လိုပူပန်နေရသလိုအောက်ခြေအစိုးရဝန်ထမ်းအများအပြားလည်းလစာမရတာနှစ်လရှိနေပြီဖြစ်ပြီးရှိတဲ့ပစ္စည်းတွေထုတ်ရောင်းချင်တာတော့ဝယ်မဲ့သူမရှိဖြစ်နေတာပါ။တာလီဘန်တွေကဘူးကိုမထိန်ချုပ်ခင်ကတည်းကအမေရိကန်ဒေါ်လာနဲ့တွက်ရင်အာဖဂန်ငွေစည်းထိုးကျနေတာဖြစ်ပြီးအခြေခံသုံးကုန်ပစ္စည်းတွေကတော့ထိုးတက်လာနေတာပါ။ဘန်တွေဇက်တိုက်ပိတ်ထားတဲ့အတွက်စုငွေတွေပါထုတ်မရဘဲဖြစ်နေချိန်မှာဂျုံတို့စီတို့ဆန်တို့လိုအခြေခံစားကုန်ဈေးနှုန်းကလည်းရက်ပိုင်းတွင်းမှာပဲရာနှုန်း20လောက်ထိုးတက်သွားပါတယ်။အာဖဂန်နိုင်ငံတလွှားမိုးခေါင်ရွာဒန်ဂိုဘာခံရတဲ့အတွက်အခြေအနေပိုဆိုးလာနေပြီးထောင်ထဲချီတဲ့ဒေသခံတွေဟာလည်းမြို့ကြီးတွေကိုရွှေ့ပြောင်းနေကြတာပါ။ဒါကြောင့်မြို့နယ်လူထုအထူးသဖြင့်အလင်းလက်တန်းစားတွေပိုးပြီးအထိနာနေကြပါတယ်။အမေရိကန်ဒုတိယသမ္မတကမလာဟဲရစ်ဟာအရှိတောင်အာရှနှစ်နိုင်ငံကိုသွားရောက်တဲ့ခီးစဉ်ရဲ့ပထမခီးတစ်ထောက်အဖြစ်တနင်္ဂနွေနေ့မှာစင်ကာပူကိုဆက်ရောက်သွားပါပြီ။ဒုတိယသမ္မတဟဲရစ်ဟာတနင်္ဂနွေနေ့မှာတော့စင်ကာပူသမ္မတဟာလီမာယာကွတ်နဲ့တွေ့ဆုံပြီးတဲ့နောက်စင်ကာပူဝန်ကြီးချုပ်လီရှန်လွန်းနဲ့ဆက်လက်တွေ့ဆုံမှာဖြစ်ပါတယ်။ဒေသရင်းစီးပွားရေးအဓိကနိုင်ငံဖြစ်တဲ့စင်ကာပူခီးစဉ်အတွင်းဒုတိယသမ္မတကမလာဟဲရစ်ကချန်ကီရေတပ်အခြေစိုက်စခန်းကိုသွားပြီးစင်ကာပူကိုရောက်နေတဲ့ USS Tu Sa လေယာဉ်တင်စစ်သင်္ဘောပေါ်ကအမေရိကန်ရေတပ်သားတွေနဲ့လည်းတွေ့ဆုံစကားပြောဖို့စီစဉ်ထားပါတယ်။အင်ကာနေ့နှောင်းပိုင်းမှာတော့ဒုတိယသမ္မတဟာအမေရိကန်ဒုတိယသမ္မတတဦးအနေနဲ့ပထမဆုံးအကြိမ်ဖြစ်တဲ့ဗီယက်နမ်နိုင်ငံကိုသွားရောက်မှာဖြစ်ပါတယ်ရှင်။ဒီရွေအမေရိကန်တံမနက်ဖက်မြန်မာဘာသာအစီအစဉ်တွေကိုမနက်6နာရီကနေ9နာရီထိတိုင်းဒိုမီတာ24 kHz 12133တိုင်းဒိုမီတာ40 kHz 9633တိုင်းဒိုမီတာ57 kHz 5805နဲ့တိုင်းလမီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်။ဒီရွေအမေရိကန်တံကမနက်ခင်းသတင်းတွေဆက်လက်ကြေညာနေပါတယ်။American Town Mine Tennessee ပြည်နယ်အလဲပိုင်းမှာမကြုံစဘူးမိုးတိထန်စွာရွာသွန်းခဲ့တဲ့နောက်ရေကြီးရေရှမ်းမှုတွေကနေတနင်္ဂနွေနေ့အထိဆိုအနည်းဆုံးလူပေါင်း22ဦးသေဆုံးပြီးဒါဇင်နဲ့ချီပျောက်ဆုံးနေတယ်လို့နေအိမ်တွေလည်းအများပြားပျက်စီးရပါတယ်။လူသေးချေထိခိုက်မှုတွေပါကြုံရတဲ့အခြေအနေနဲ့ပတ်သက်ပြီးစိတ်မကောင်းဖြစ်ရတယ်လို့တနင်္ဂနွေနေ့မှာပဲသမ္မတဂျိုးဘိုင်ဒန်ကပြောပြီးအစိုးရကကူညီမယ်လို့လည်းပြောပါတယ်။ We stand ready to offer them support. I've asked the administrator to speak to Governor Lee of Tennessee.အစိုးရကအကူအညီပေးဖို့အသင့်ရှိနေပါတယ်ဖက်ဒရယ်ရေးဘော်အကူအညီပေးရေးအေဂျင်စီအကြီးအကဲကိုလည်းပြည်내အုပ်ချုပ်ရေးနဲ့ဆက်သွယ်ဖို့ပြောဆိုထားပြီးတော့လိုတဲ့အကူအညီတွေပေးဖို့ကမ်းလှမ်းထားပါတယ်လို့သမရကအင်မီရောသတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါစနေနေ့ရေကြီးရေရှမ်းမှုကြောင့်လမ်းတွေဆဲဖုန်းတာဝါတိုင်တွေတယ်လီဖုန်းလိုင်းတွေပျက်စီးကုန်တဲ့အတွက်အဆက်အသွယ်လည်းပြတ်တောက်နေပါတယ်အရေးပေါ်ခေစေးလုပ်သားတွေကတိုင်တဆင်းလိုက်လံရှာဖွေအကူအညီပေးနေရတယ်လို့ရေကြီးတဲ့ဒဏ်အပြင်းထန်ခံရတဲ့ Humphrey Khan ကျောင်းကျမ်းမာရေးတာဝန်ခံကပြောပါတယ် Nashville မြို့အနောက်ဖက်မိုင်60กว่าမှာရှိတဲ့ဒီဒေတာမှာနေထိုင်သူ2000ရှိပါတယ်ရေတက်တာတိတ်မြန်တဲ့အတွက်ပျောက်ဆုံးသူအများအပြားရှိနေတယ်လို့ဒေတာကရေတက်ဖွဲ့ကပြောပါတယ်အမေရိကန်ပြည်တော်စုအရှေ့ပိုင်းပြည်နယ် Rhode Island မှာတနင်္ဂနွေနေ့ကအပူပိုင်းမုန်တိုင်း Henry ဝင်ရောက်တိုက်ခတ်နေပါတယ် Hurricane မုန်တိုင်းအဖြစ်ကနေအပူပိုင်းမုန်တိုင်းအဖြစ်အဆင့် short ချသတ်မှတ်လိုက်တဲ့မုန်တိုင်း Henry ဝင်ရောက်တိုက်ခတ်တာကြောင့်အိမ်ပေါင်းတောင်းနေချီလျှက်စင်ပြီးပြတ်တောက်နေသလိုမိုးများတာကြောင့်ဒေတာရင်းမှာရေကြီးနိုင်ခြေလည်းရှိနေပါတယ်နယူးယောက်ပြည်နယ်လောင်အိုင်လန်နဲ့တောင်ပိုင်းနယူးအင်္ဂလန်တို့မှာမုန်တိုင်းတည်မြင့်တက်မှုနဲ့မိုးများရေကြီးမှု NDAD အတွက်ဂျူတင်ပြင်ဆင်ထားဖို့အမျိုးသားဟာရီကိန်းစောင့်ကြည့်ရေးစင်တာကသတိပေးထားပါတယ်။အမေရိကန်ပြည်ထောင်စုအရှေ့ဘက်ကန်ယူရန်ဒေသအတော်များများမှာဟာရီကိန်းမုန်တိုင်းနဲ့မုန်တိုင်းတည်စောင့်ကြည့်သတိပေးချက်တွေလည်းထုတ်ပြန်ထားပါတယ်ရှင်။ဟေတီမှာပြီးခဲ့တဲ့စနေနေ့ကကန်ယူရန်မြို့ကလေးဖြစ်တဲ့ Les Cayes မှာလှုပ်ခတ်ခဲ့တဲ့ပြင်းရ 9.2 ငရင်းကြောင့်တေဆုံးရသူက2200ယောက်ရှိသွားပြီလို့ဟေဒီအရာရှိတွေကတနင်္ဂနွေနေ့မှာပြောပါတယ်။လူပေါင်း344ယောက်ပျောက်ဆုံးနေစေဖြစ်တယ်လို့နေအောင်5000ကျော်ပျက်စီးရတယ်လို့ဟေဒီပြည်သူ့ကာကွယ်လုပ်ငန်းဌာနကပြောပါတယ်။ဒဏ်ရသူက12000ကျော်တာပါ။ငရင်ကြောင့်လူပေါင်းတသန်းကျော်ဒုက္ခရောက်နိုင်တယ်လို့ကုလသမဂ္ဂကခန့်မှန်းပါတယ်။နေအောင်1000ချီပျက်စီးခဲ့ရတဲ့အတွက်ဒေသခံအများအပြားအိုးမဲ့အိမ်မဲ့ဖြစ်ကုန်ပါတယ်။
ငရင်ဟာဟေတီရဲ့မြို့တော်ပေါ့တိုပရင့်စ်အနောက်ဘက်မိုင်80လောက်ကွာမှာရှိတဲ့မြို့ကလေးနားမှာမြေအုပ်နဲ့6မိုင်လောက်ကနေဗိုလ်ပြုလုခတ်ခဲ့တာဖြစ်ပါတယ်။ငရင်ကျောက်လမ်းတွေတံတားတွေပျက်စီးကုန်တယ်လို့နောက်ပိုင်းမှာအပူပိုင်းမုန်တိုင်းတံမှာတိုက်ခတ်ခဲ့တာကြောင့်ဒီဒေသကိုကူညီတွေရောက်တာနှိပ်ကွေးတယ်လို့ကူညီကယ်ဆယ်ပစ္စည်းတွေတက်လာတဲ့ရင်တန်းတွေထရက်ကားတွေပါတိုက်ခိုက်လို့ရခံနေရတာပါ။ဟေတီမှာဇူလိုင်9ရက်သမရဂျိုဗနောမိုရစ်အလုတ်ကြံခံခဲ့တဲ့နောက်နိုင်ငံတွင်းတည်ငြိမ်မှုကလည်းပြတ်ပြားနေတာဖြစ်ပါတယ်။တိရစ္ဆာန်တွေကိုဘော်ကကပ်ပါးကောင်တွေဖေရှားတာမှာအသုံးပြုတဲ့ဆေးတစ်မျိုးဖြစ်တဲ့ Ivermectin ဆေးကို COVID-19 ကုသုံးအဖြစ်ကိုယ်သဘောနဲ့ကိုအသုံးပြုနေတာတွေရပ်ဖို့အမေရိကန်အစားအသောက်နဲ့ကုကဲရေးဌာန FDA ကသတိပေးထားပါတယ်။ဒီဆေးကခြံမွေးတိရစ္ဆာန်တွေဖြစ်တဲ့မြင်းတွေနွားတွေကိုဘော်ကကပ်ပါးကောင်တွေကိုဖေရှားဖို့အသုံးပြုတာဖြစ်ပြီးလူတွေအတွက်အသုံးပြုဖို့မဟုတ်ဘူးလို့စနေနေ့တုန်းက FDA ရဲ့ Twitter စာမျက်နှာကနေသတိပေးထားတာဖြစ်ပါတယ်။ COVID-19 ကာကွယ်ရေးနဲ့ကုသရေးအတွက်ဒီဆေးကိုကိုယ်သဘောနဲ့ကိုအသုံးပြုပြီးတဲ့နောက်ဆေးရုံရောက်လာကြတဲ့သူတွေအများအပြားရှိတာကို Mississippi ပြည်နယ်ကျန်းမာရေးဌာနကသူတို့ website မှာဖော်ပြခဲ့ပြီးတဲ့နောက်တနေ့မှာပဲ FDA ကအခုလိုသတိပေးလိုက်တာဖြစ်ပါတယ်ရှင်။ထိတ်တန့်ရောက်တဲ့တွင်ဒီကိုဒေါခင်မျိုးသက်နဲ့အတူပြောပြပေးခဲ့တာပါရှင်။အခုတော့မြန်မာနိုင်ငံမြန်မာဆရာတရင်ဆောင်မတစ်ပုဒ်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းဒေသကြီးတပရင်းမြို့နယ်ကကြေးရွာတွေမှာစစ်ကောင်စီတပ်ကလက်နက်အင်အားအပြည့်နဲ့ဝင်ရောက်ဖမ်းဆီးတာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။မူကန်းရွာနဲ့မူယိုကုန်းရွာသားတွေဖမ်းခံရသူတွေရှိနေပါတယ်။ရွာပေါင်း15ရွာထဲမှာစစ်ကောင်စီတပ်တွေပိတ်ဆို့ရှာဖွေလို့ဒေသခံတွေထွက်ပြေးတင်းရှောင်နေရပါတယ်။ရန်ကုန်ကပေးပို့တဲ့သတင်းကိုမတ်စုမုံကပြောပြပေးပါမယ်ရှင်။တပည့်ရင်မြို့နယ်အရှိချမ်းမူခမ်းမူယိုကုန်းကုန်းကြီးရင်ကျေးစားတဲ့ကြီးရွာပေါင်း15ရွာထဲမှာစနေနေ့ညဦးပိုင်းကလေးကစစ်ကောင်စီတပ်ဖက်ကကြီးရွာတွေထဲကိုပိတ်ဆို့ရှာဖွေပြီးဖမ်းဆီးနေပါတယ်။ဒါကြောင့်ရွာသားတွေကကြောက်လန့်ပြီးတော့ထွက်ပြေးတင်းရှောင်နေကြရတယ်လို့လုံခြုံရေးအရာအမည်မဖော်လို့တဲ့မူခမ်းရွာသားတဦးက VOA မြန်မာပိုင်းကိုပြောပါတယ်။မူခမ်းကြီးပါရှေ့ဘက်နောက်ဘက်ပေါ့ဗျာ။ဒါဟိုမြက်သားပေါ့။မြက်သားပြီးတော့ညာဘက်မှာကျွန်တော်တို့မူခမ်းရွာတိတ်ကနေပြီးတော့မြို့ကုန်းဘက်ကိုသွားပြီးတော့မှဂျာဒီကိုဝင်မှွေပြီးတော့ခုတော့ပြန်လာရတယ်။ကျွန်တော်တို့ရွာမှာတော့ကိုထွန်းနိုင်ပေါ့ဗျာ။ကိုထွန်းနိုင်ကိုတော့ဖမ်းတာတယောက်ဖမ်းတာတယ်။ရွာသားတယောက်ဖမ်းခံတာပါပဲ။ခမ်းမန်းကြီး1500လောက်ကိုမှွေနေပါတယ်။ကျွန်တော်တို့ရွာမှာတော့ဒုံမမတော့ကျွန်တော်တို့ဘေးလောက်ရှောင်းတိတ်နေကြပါတယ်။ပြန်တဲ့ပြည်တော်မှာဘာလို့ဆောင်တိတ်နေကြပါလဲ။ဖန်ခါတာမရှိသေးပါဘူး။ပြီးခဲ့တဲ့ဩဂုတ်လ20ရက်နေ့ကရွှေဘိုမြို့နယ်မင်းကုန်းကျေးရွာကဥအောင်ကိုနဲ့ဇနီးမောင်နှံနှစ်ဦးအဖမ်းခံခဲ့ရပါတယ်။ဥအောင်ကိုဟာဒေသခံကာကွယ်ရေး PDF တပ်ဖွဲ့အတွက်မူကန်းကျေးရွာမှာတူမီတနတ်တွေလှုပ်ဆောင်ခဲ့တယ်ဆိုတဲ့သတင်းကြောင့်အဖက်ဘက်ကနေပိတ်ဆို့ပြီးတော့ရွာတဲကိုဝင်မှွေသွားတယ်လို့အဲ့ဒီလုံခြုံရေးအရာအမိမဖော်လို့တဲ့မူကန်းရွာသားတဦးကပဲဆက်ပြောပြပါတယ်ကျွန်တော်တို့ရွာကိုဝင်လာတဲ့ကြောင်းရင်းကတော့ကျွန်တော်တို့မင်းကုန်းပေါ့နော်ရှေ့ကနဲ့မင်းကုန်းဆိုရွာမင်းကုန်းဆိုတဲ့ရွာကကိုအောင်ကူတို့ဒီကမြဖမ်းခံလိုက်ရတယ်ပေါ့ရကိုအောင်ကူကဖမ်းမလို့ရခု20နှစ်ရောက်ဖမ်းခံလိုက်ရတော့ကိုအောင်ကူပြကြောရေးမှာမိတဲ့ခါကျကိုအောင်ကူကနေဆိုမှသူတနက်တည်းဘယ်မှာလုပ်လဲဆိုမူကန်းကိုပင်ရဲ့ပင်ကုံမှာပင်လို့တဲ့လူပေါ့ပင်ကုံဆိုရပါဘူးကျွန်တော်တို့ဒူမီလိုပါလို့ပေါ့ဗျဒူမီလို့တဲ့ခါမှာသူတို့ကလိုအပ်တာတွေလုပ်ပြရပေါ့နော်လုပ်ပါတယ်ဆိုပြီးတော့မှအဲသူ့ကိုနှိမ့်ဆက်တဲ့ခါကျတော့ဖော်လိုက်တဲ့ခါကျတော့တင်းရလို့မှုဒီကိုဝင်ရင်းဖြစ်ပါတယ်ဒါအပြင်မူယိုကုံကျေးရွာမှာလည်းစစ်တပ်အင်အားအများအပြားနဲ့ဝင်ရောက်လာလို့ဒေသခံတွေကြောက်လန့်ပြီးထွက်ပြေးနေကြရပါတယ်ရွာထဲမှာချီနေတဲ့အသက်ကြီးပိုင်းတွေကိုဖမ်းဆီးမေးမြန်းပြီးတော့ပြန်လွတ်ပေးခဲ့တယ်လို့မူယိုကုံဒေသခံတဦးကပြောပါတယ်အခုအချိန်ကတော့စဘာဆိုင်ပြိုးတဲ့အချိန်ဖြစ်ပါတယ်ဒါပေမဲ့ကြေးရွာသားတွေမှာလေယာဉ်လုပ်ငန်းကိုမလုပ်နိုင်ကြတော့ဘဲနဲ့စစ်တပ်ကိုကြောက်လန့်လို့ထွက်ပြေးနေရတာမို့အတော်လေးကိုဒုက္ခရောက်နေကြတယ်လို့အဲ့ဒီဒေသခံကပြောပါတယ်ဟုတ်တယ်ရှင်အခုတော့ရွာအခြေပြန်ကကုန်ရိုင်းပြေးတဲ့လူတွေကတော့သူတို့ကအိုင်တဲတော့ဘက်ခွဲသွားနေကြမင်းကတနအိုင်လောက်ကဝင်လာအိုင်လူကြီးတွေရွာထဲကျန်နေတဲ့5ယောက်6လောက်ပဲမေးပြီးတော့ပြန်လွတ်လိုက်တယ်ဘလို့ကြောက်နိုင်လဲဆိုတော့အိုင်ရွာထဲကလူတွေပဲသွားကြလဲသွားလေဘာမှမလုပ်ဘူးအပြင်းစီးတဲ့လူပဲတော့မကွာကိုလောက်ရရှိရလောက်ရလို့အဲ့လိုပြောရတယ်မေးပြီးတော့ပြန်လွတ်လိုက်တယ်သူငယ်တွေကတရားမှမပြီးပါဘူးရွာထဲမပြေးနိုင်တဲ့လူကြီးလောက်ပဲကျန်နေတောင်ကလာရင်သူမြောက်ပြေးလိုက်မြောက်ကလာရင်သူတောင်ပြေးလိုက်ရေဘက်ကညှက်ပိတ်ရှင်ကိုကလေတွေစိုက်ထင်းကြိုးချင်းဆိုညီမတို့ဆိုရင်ခုပြိုးတွေနှုတ်ထားလဲမစိုက်ရဘူးတဲ့ထဲမှာတော်တော်များများဒီလိုပါပဲလေထဲမှာဟိုပြိုးနှုတ်တဲ့လူကောက်ဆိုင်တဲ့လူမလို့ရပဲနဲ့ခုဒုက္ခရောက်နေတာအများပြည်သူလမ်းသွားလမ်းလာနေတဲ့နေရာတွေမှာလဲစစ်ဆေးမေးမြန်းနေတယ်လို့ဒေသခံတွေကပြောပါတယ်
လက်ရှိမှာတော့ကျေးရွာတွေကိုပတ်ပြီးတော့စစ်ဆေးမေးမြန်းနေတော့မယ်လို့နောက်ထပ်ဒေသခံတဦးကလည်းပြောပါတယ်။အဆက်တည်းနည်းများကကျတော့အညာတနားလောက်ကနေစပြီးရွာတွေကိုပတ်မှုရပေါ့။ဟုတ်ကဲ့အဲ့ဒါကတစ်ဖွဲ့ပေါ့။နောက်တစ်ဖွဲ့ကဒီ20ရက်20ရက်နည်းများကပဲကျွန်တော်တို့ဒီအရေတော်ဘက်ကနေလာတယ်။နောက်ရှိဘဘက်ကနေလာတယ်။အဲ့ကျွန်တော်တို့တပင်းကြီးရဲ့အရှိတောင်လက်ချတဲ့ငူးကန်းရွာကြီးကိုပေါ့ဗျာ။အဲ့ညပေးပြီးတော့ဒီလူတွေကိုဖမ်းတာပေါ့နော်သူတို့လှုပ်ရှားမှုကတော့အဲ့ရွာတွေပတ်မွေးနေတာပဲဗျစစ်ကောင်စီတပ်တွေဘက်ကကြေးရွာတွေတဲ့ကိုလက်နက်အင်အားအပြည့်အစုံနောက်တပ်ရင်အားအများအပြားနဲ့ဝင်ရောက်လာပြီးဒေသခံတွေကြောက်လန့်အောင်လို့ရှာဖွေဖမ်းဆီးတာတောနှင်းရှာဖွေတာတွေလှုပ်ဆောင်နေတယ်လို့ကြေးရွာသားတွေပိုင်ဆိုင်တဲ့ကြက်ဝက်စံစီစတဲ့စားနပ်ရိက္ခာတွေကိုလည်းယူဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်ရှင်မဆုမမရှင်မြမရေးဆွေးနွေးခန်းကိုဆက်ပြီးတော့တင်ပြပေးပါမယ်။ကိုဗစ်တတိယလှိုင်းကူးစက်မှုတွေမြန်မာနိုင်ငံမှာနည်းပါးလာပုံတွေ့ရပေမဲ့အခုတစ်ခေါက်ယောဂါကူးစက်မှုပြင်းပြင်းထန်ထန်မကြုံလိုက်ရတဲ့တခြားမျိုးကြီးတွေမှာကူးစက်မှုမြင့်တက်လာခြင်းရှိတာမို့အထူးသတိထားဖို့အမေရိကန်ပြည်ထောင်စုကကူးစက်ယောဂါအထူးကဒေါက်တာဇီယာသက်ကသတိပေးပါတယ်။မိုက်အင်ဂျင်နိုင်ဆက်သွယ်မေးမြန်းထားပါတယ်ရှင်။မင်္ဂလာပါဆရာ။မင်္ဂလာပါမ။ဟုတ်ကဲ့ခင်ဗျာ။ဟုတ်ကဲ့အခုဒီ covid တတိယ line down ကိုအလူးလဲခံနေရတဲ့မြန်မာနိုင်ငံမှာပေါ့နော်နောက်ဆုံးအခြေအနေတွေကိုကြည့်မယ်ဆိုလို့ရှိရင်တော့မြေပြင်ကလာတဲ့သတင်းတွေအရသူတို့ကူးစက်မှုနှုန်းသေဆုံးမှုနှုန်းတွေကနေ့စဉ်ရှိနေပေမဲ့လည်းအရင်အားထက်ဆာလို့ရှိရင်ကျသွားတယ်ပေါ့နော်တစုံတရာပေါ့နေပါကျသွားတယ်လို့လည်းကျမတို့ကြားရပါတယ်ဒါပေမဲ့လည်းဟိုမြန်မာနိုင်ငံမှာကဟိုတိကျတဲ့စီးရင်တွေပြုစုနေတဲ့အပေါ်မှာကျတော့ဟိုဒါမိကိုထုတ်ဆရာတွေကလည်းလက်ရှိမှာရှိနေတော့အခုဒီဆရာတို့လို့ပေါ့နော်တကယ်အတွေ့အကြုံပြေဝပြီးတော့အခုလို့ဒီအမေရိကန်နိုင်ငံမှာလည်းဒီကိုဆက်ယောဂာနဲ့ပတ်သက်ရင်အထူးကူတယောက်အနေနဲ့နောက်ဒီကိုဗစ်ကပ်ယောဂာနဲ့ပတ်သက်ရင်ဆရာကိုယ်တိုင်ကလည်းဒါအရင်ကတည်းကလူနာတွေကိုလည်းကုသလာတယ်ဒီအမေရိကန်နိုင်ငံမှာလည်းဒီထိမ့်ချုပ်ရေးအပိုင်းမှာလည်းဆရာတို့လည်းပါဝင်ခဲ့တဲ့ခါကျတော့ဒီမြန်မာနိုင်ငံကအခုကိုဗစ် -19 ခံနေရတဲ့အခြေအနေကိုဆရာတို့ဘယ်လိုသုံးသပ်လဲရှင်ကျွန်တော်ထင်တာပေါ့နော်အခုလက်အနေအထားတစ်ခုကကျွန်တော်တို့ဒီနယူးယောက်မှာဖြစ်ခဲ့တဲ့ဟာနဲ့နှိုင်းယှဉ်ပြီးပြောရလို့ရှင်တော့နယူးယောက်ရဲ့ကျွန်တော်တို့တကယ်စတာ match လာမှာစတယ်ပေါ့နော်ဆိုတော့ match လာမှာနည်းနည်းလေးစဖြစ်တယ်တကယ် peak ဖြစ်သွားတာ April ပေါ့နော်ဆိုတော့အခုပြည်မနိုင်ငံမှာဆိုလို့ရှင်လည်းလွန်ခဲ့တဲ့တလတော့တကယ် peak ပေါ့နော်အထူးဖြင့်တချို့မြို့တွေမှာပေါ့နော်အထူးဖြင့်ရန်ကုန်တို့ကျွန်တော်တည်တဲ့လောက်ကတော့ရန်ကုန်မှာတော်တော်လေးဟိုဖြစ်တယ်ပေါ့နော်မန္တလေးမှာလည်းတော်တော်လေးဖြစ်တယ်လို့ပြောဒါပေမဲ့မန္တလေးကရန်ကုန်လောက်တော့ကျွန်တော်ရတဲ့တဲ့င်းရတော့ဒီလောက်ထိမစိုးလာဘူးလို့ပြောရမှာဖြစ်တော့ဖြစ်တယ်ရန်ကုန်တော့တကယ်ဟို hot topic လောက်တော့မဖြစ်လိုက်ဘူးပေါ့လေအာဆိုတော့ဒုတိယတစ်ခုကတော့ဆိုတော့သူတို့အနေထားကတော့ကျွန်တော်ထင်ပါတယ်အခုအချိန်နေရတော့ peak ကိုကျော်လာပါပြီ peak ကိုကျော်လာပြီးတော့ဒီ slope ကကျွန်တော်ကဖြစ်ဒီလို off back ကိုစဆင်းလာတဲ့အနေထားတစ်ခုတော့ရှိတာပေါ့နော်ဆိုတော့အဲ့ဒီဆင်းလာတဲ့အနေထားတစ်ခုမှာအသေးနှုန်းကတော့ရှိပါဦးမှာပဲဘာဖြစ်လို့လဲဆိုတော့ဟိုပထမpeak မှာတော့ဒုက္ခရောက်ထားတဲ့တချို့လူတွေဆေးရုံမှာကြံနေတဲ့လူတွေပေါ့နော်အာတချို့လူတွေကတော့ဆေးရုံမှာလို့ပြောအောက်ဆီဂျင်ကြီးနဲ့အကြာကြီးပဲဖြစ်နေတဲ့လူတွေအာဆေးရုံမှာတချို့လူတွေကတော့ဒီအသက်ကြီးဆက်ပေါ့နော် ventilator ပေါ်မှာရောက်နေတဲ့လူတွေအာဆိုတော့အဲ့ဒါတွေရဲ့ဟိုနောက်ဆက်တွဲပြဿနာတွေပေါ့နော် peak ကတော့ကျွန်တော်တို့ကြော်လာပါပြီဒါကတော့အမှန်တရားပါ peak ကဘယ်နိုင်ငံမှာမဆိုတလအထိမနေပါဘူးပါဘာဖြစ်လို့လဲဆိုတော့တလအထိနေလို့ရှိရင်ကျွန်တော်တို့နိုင်ငံတကာနိုင်ငံရဲ့ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာနိုင်ငံမြို့တစ်မြို့ပေါ့နော်မြို့တစ်မြို့ရဲ့ 5% လောက်ထိလူကြီးဆုံးရှုံးမှုကရှိတာ哦ဆိုတော့ဟိုဒီဟိုဘယ်လိုခေါ်မလဲကျွန်တော်တို့နယူးယောက်မှာလည်းတိမ့်နေချီပြီးတော့ဆုံးရှုံးသွားတယ်တကမ္ဘာလုံးမှာဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင် more than half million ပေါ့နော်6သိန်းကျော်9သိန်းဒီပါ哦လူကြီးဆုံးရှုံးခဲ့တာပေါ့နော်ဒီ virus ကြောင့်လေဆိုတော့ခြုံပြီးတော့ကြည့်ရလို့ရှိရင်တော့ဒီလို slope တစ်ခုရဲ့အောက်ဘက်ကစပြီးတော့ကျလာပါပြီကျလာတယ်ဆိုပေမဲ့โอเค flat line တော့ကျွန်တော်တို့ပြည်မနိုင်ငံမှာမရောက်သေးဘူးလို့ထင်ပါတယ်။ဘာလို့လဲဆိုတော့ flat line ရောက်ဖို့ကနည်းနည်းအချိန်လေးပေးရတယ်မဟုတ်။တလကြကြောလောက်တော့ပေးရမယ်ဆိုတော့ခမန်းကြီးပြောရလို့ရှိရင်အခုဆိုလို့ရှိရင် August ပေါ့နော် September လောက်ဆိုလို့ရှိရင်တော့ကျွန်တော်တို့မှန်းထားတာတော့ရန်ကုန်အပါဝင်ဟိုဖြစ်ခဲ့တဲ့မြို့ကြီးတွေမှာ flat ဖြစ်သွားပါလိမ့်မယ်။ဒါပေမဲ့ဒီအဲ့ဒီ flat ဖြစ်သွားတယ်ဆိုပေမဲ့တခြားသောမြို့တွေမှာ flat ဖြစ်မှာတော့မဟုတ်သေးပါဘူး။ဘာဖြစ်လို့ကျွန်တော်တို့ဒီပမာပီယိုဒီဒီ US နိုင်ငံနဲ့ပဲနှိုင်းယှဉ်ကြည့်လိုက်ပေါ့နော်ကျွန်တော်တို့တကယ်စပြီးတော့ဖြစ်တော့ကျွန်တော်ဒီ New York New Jersey Connecticut ဆိုတဲ့မြို့သုံးခုမှာစဖြစ်တယ်တကယ်တမ်းကတော့
ဟိုဒီ US ကိုစဝင်လာတာကတော့ California ဘက်မှာဖြစ်တယ်လို့ကျွန်တော်တို့ကပြောကြတာပေါ့နော်ဒါပေမဲ့ California နဲ့ Washington State မှာအဲ့တုန်းကဖြစ်ခဲ့တဲ့ case တွေကနည်းနည်းလေးပဲရှိတယ်ဒါကြောင့်မို့ first experience ကျွန်တော်တို့ဒီနိုင်ငံမှာဆိုလို့ရှိရင် California မှာရှိတယ်ဒါပေမဲ့ California တိတ်ပြီးတော့မဖြစ်လိုက်တော့သူတို့ကဘာမှမသိလိုက်ဘူးသူတို့ကအဲ့တုန်း lockdown တွေလှုပ်ချလိုက်ပြီးတော့သူတို့ okay တယ်ဆိုပြီးသူတို့ကသူတို့အဲ့တုန်းကဟိုဟာငါတို့နိုင်တယ်ပေါ့နော်လှုပ်ခဲ့ကြတယ်ဒါပေမဲ့လည်းအမသိတာပဲ New York ပြီးွားပြီးတော့နောက်ထပ်တစ်လဝဲကြွကြွတဲ့အချိန်မှာလဲဆိုတော့ September လောက်မှာ New York ကတကယ်ကျသွားတဲ့အချိန်ကကျွန်တော်တို့ April May ပေါ့နော် May မှာကျပြီးတော့ July လလောက်မှာစပြီးတော့ California မှာနောက်ထပ် case ဖြစ်ပြီးအဲ့မှာ California မှာနောက်ထပ်တစ်ခါ big peak တစ်ခါသွားပြီးတော့ဖြစ်တယ်ပေါ့နော်သဘောတူကပြောရလို့ရှိရင်တော့နေရီဘက်မှာပြန်လာဖို့ chance ရှိတယ်မာရင်နေဆိုတော့ကျွန်တော်ပြောချင်တဲ့တဘောအမျိုးကြီးတွေပေါ့နော်ဟိုမော်လမြိုင်တို့ဟိုတဝဲတို့ bait တို့ဟိုပါအနောက်ပိုင်းတဲ့လို့ပေါ့နော်မျိုးကြီးတွေမှာအချားမျိုးတွေမကူးနိုင်ဘူးဆိုတာအဲ့ဒါမဖြစ်နိုင်ဘူးမှာအခုကိုဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဒီမှာလူတွေရဲ့ခန္ဓာရည်ရှိမှုအပိုင်းပေါ့နော်အဲ့ဒီဟာကတော့ဟိုဘလောက်ထိဟိုတက်ရောက်မှုတွေရှိလဲအခုဒီမြန်မာနိုင်ငံမှာဆိုဒီကိုဗစ်လူနာတွေကပြန်ပြီးတော့ကောင်းလာတာတွေလည်းရှိတယ်ပေါ့နော်ဟိုတည်ဆုံသွားသူတွေလည်းရှိတယ်ပြန်ပြီးကောင်းလာတဲ့လူတွေလည်းတော်တော်လေးရှိလာတဲ့ခါကျတော့ဒီ virus ကိုဟိုကူးခံရတဲ့ဒီ virus နဲ့ပတ်သက်ပြီးတော့ဒီမြန်မာနိုင်ငံမှာဟိုခန္ဓာရည်ရှိမှုပေါ့လူတွေရဲ့ခန္ဓာရည်ရှိမှုနဲ့အခြေအနေရောဆရာတို့ဘယ်လိုမြင်လဲရှင့်ယောဂါရပြီးတော့ immunity ရလာတဲ့အပိုင်းပေါ့နော်ယောဂါရလာပြီးတော့ immunity အပိုင်းကဒီ covid မှာဒီလောက်ကြီးထိအားကိုးလို့မရသေးဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့လိုရဖို့အတွက်ဆိုလို့ရှင့်ကျွန်တော်တို့ကဒီ epidemiologist ဆိုခေါ်တဲ့သူပညာရှင်တွေကခန့်မှန်းတာ50 to 60ရာခိုင်နှုန်းကျော်သောလူဦးရေက infected ဖြစ်ရမယ်အနည်းဆုံး60နဲ့90နီးပါးလောက်ထိ infected ဖြစ်ရင်တော့ herd immunity ဆိုတဲ့ဟိုယောဂါရတဲ့နေရာကနေတစ်စင် immunity ရလာတာပေါ့လေဆိုတော့အဲ့လိုရဖို့အတွက်က60ရာခိုင်နှုန်းမှာလူဦးရေပမာဏနိုင်ငံလိုမျိုးတန်း50ရှိတော့လူဦးရေမှာ60ရာခိုင်နှုန်းထားပါတော့ဟို50ရာခိုင်နှုန်းမဲ့တွက်ကြည့်မှရင်25သန်းရရမယ်အဲ့25သန်းမှာယောဂါရလို့ရှိရင်အမဘလောက်ကြီးပဲကောင်းကောင်း treatment ကိုပေး200ရာခိုင်နှုန်းနဲ့300ရာခိုင်နှုန်းကအဆုံးရှုံးမှုကိုရှိတယ်ဆိုတော့လူဦးရေ25သန်းဒါတကယ်လို့ဒါဟိုပါပေါ့နော်ဟို infected ဖြစ်သွားလို့ရှိရင်မလူကြီးသိမ်းပေါင်းမြောင်များစွာအသက်ဆုံးရှုံးမှာဆိုတော့ဒါကလည်းမဖြစ်နိုင်တဲ့အပိုင်းပေါ့ဒါကြောင့်မလို့သူတို့ကဒီ herd immunity ကိုမယူဘဲနဲ့ရအောင် vaccine နဲ့ control လုပ်မယ်ဆိုပြီးတော့ဒီ US တို့ဒီ UK တို့ရဲ့ policy ပါနော်ရအောင်သူတို့က vaccine ကိုရှိသမျှလူတွေကိုပေးတာပေါ့မာရေဟိုမထိုးထွားအောင် force လုပ်တာပေါ့Delta virus ဖြစ်လာတဲ့အခြေအနေမှာဟိုယောဂခံရတဲ့လူတွေကုသခံရတဲ့သူတွေอ่ะပေါ့เนาะအခုနောက်ပိုင်းမှာထွက်လာတဲ့အချက်လက်တွေအရဆိုလို့ရှိရင်ရိုးရိုးဒီဖျားနာတဲ့ဟိုဖျားနာပျောက်ဆေးတွေပေါ့เนาะဒီအကြိုက်ခဲပျောက်ဆေးတွေနဲ့လည်းဟိုတက်တာစီတယ်ဆိုတဲ့အချက်တွေလည်းထွက်လာတာရှိပါဆိုအဲ့ဒါရောဆရာတကယ်အဲ့ပုံမှာဆရာဘယ်လိုမြင်ပါလဲရှင်ဆိုတော့ကျွန်တော်ခုနပြောသလိုပဲပေါ့เนาะဒီယောဂကလူရောက်တရားဖြစ်လို့ရှိရင်85ယောက်ကသူ့ဟာသူကောင်းသွားတာမှာโอเคဘာမှတကယ်တမ်းကုစရာတော့မလိုဘူးကုစရာလည်းဆေးရတော့ဒီနေ့ဒီချိန်မှာလည်းမရှိသေးဘူးဒါတော့အမှန်ပဲဆိုတော့ကျွန်တော်တို့ကတော့အဲ့လိုပေါ့နော်ဟို85ဒါပေမဲ့ပြဿနာတစ်ခုကဘာလဲဆိုတော့ဘယ်သူက85ရာခိုင်နှုန်းမှာပါပြီးတော့ဘယ်သူက73ရာခိုင်နှုန်းနဲ့ဘယ်သူကဒုက္ခရောက်မဲ့ 2% လဲဆိုတော့ဘယ်သူမှဖွဲလို့မရအောင်ပါအဲ့ဒါတော်တော်လေးကိုဒုက္ခပေးတယ်ပါဆိုတော့ကျွန်တော်တို့ကပြောခြင်းတဲ့သဘောကယောဂလက္ခဏာစပြတယ်ဟုတ်ကဲ့အဲ့ချိန်ကြလို့ရှင်မပေါ့ပါနဲ့โอเคဟိုဟိုနီးစက်တဲ့ဆရာဝန်နဲ့စကားပြောပါပေါ့နော်ဟိုနားလဲတဲ့ဆရာဝန်တွေလည်းအများကြီးရှိပါတယ်ပုံမှန်နိုင်ငံမှာလုပ်ပေးနေတဲ့ဆရာဝန်တွေလည်းအများကြီးရှိပါတယ်စကားပြောပါဟိုပြီးတော့ဟိုယောဂဖြစ်တဲ့ဟာကိုလေဟိုမဟုတ်ပါဘူးဆိုပြီးတော့ဟိုဘယ်လိုခေါ်မလဲဟိုပေါ့နော်ကိုယ့်အကူအဲ့လိုမျိုး deny ပေါ့ကျွန်တော်တို့သုံးတဲ့စကားလုံးက deny ပေါ့လေဒါဒီနိုင်ငံမှာလည်းဖြစ်ခဲ့တယ်အမှန်ပဲဖြစ်လို့ရဆိုတော့နေဒီနိုင်ငံမှာလေစဖြစ်တဲ့အချိန်တော့လေဒီယောဂါကြီးကလေမကောင်းတဲ့ဟိုယောဂါကြီးလိုမျိုးပဲလေဟိုလူတွေရဲ့မှာပြန့်သွားမှာအရန်ဆိုးတယ်တဲ့မှာကျွန်တော်ပြောတယ်ဘာမှမဖြစ်ပါဘူးဒီယောဂါယောဂါပဲဘာဖြစ်လို့ကြောက်စရာလိုလို့လဲသဘောတကွပေါ့နော်ဆိုတော့ယောဂါတခုဟိုအဲ့လိုက်တဲ့အကြောင်းပြောချင်တဲ့သဘောကတော့ဟိုနားလေတဲ့လူနဲ့ဟိုဟာစကားပြောပါပြောလို့ရှိရင်များစုသောလူတို့ကမော်နီတာပဲလိုတာမှာကျွန်တော်တော်တော်များများဒီကြားဒီကာလတွေမှာပေါ့နော်အများကြီးတော့ကျွန်တော်မကူနိုင်ပါဘူးဘာလို့လဲဆိုတော့ကျွန်တော်ဒီနိုင်ငံမှာနေနေရဆိုတော့ကျွန်တော်အများစုတယ်လီဖုန်းနဲ့ပဲကျွန်တော်ကူတာပါလူကြီးဘယ်လောက်လောက်ရှိမလဲကျွန်တော်ထင်တာအားလုံးပေါင်းလိုက်လို့ရှိရင်90ကျော်ကျော်လောက်တော့ကျွန်တော်စကားပြောမယ်ねပြောမှုမယ်ねတွေ့လုံးငယ်တလားပါဝင်ချင်ပါပေါ့နော်90နဲ့80ကြားထဲမှာ
ကျွန်တော်အများဆုံးသုံးရတဲ့ဆေးရလေးတိုက်ဆက်မဲ့သုံးမဲ့ရှိတာကျွန်တော်ဟိုဟိုဗမာပြည်ကလူတွေသုံးနေတယ်လို့ Remdesivir လည်းကျွန်တော်မသုံးပါဘူးဟိုတော်စီဆိုသုံးတော့မသုံးကျွန်တော်လူနာတွေအောက်ဆီဂျင်လိုလားဆိုလိုတာပေါ့မှာโอเคတချို့လူနာတွေဆိုလို့ရှိရင်ဟိုဘယ်လိုခေါ်မလဲအောက်ဆီဂျင်က5လီတာ6လီတာလောက်ထိပေးရတဲ့လူနာတော်ရှိဘူးတယ်မှာ8လီတာလောက်ထိပေးရတဲ့လူနာတော်ရှိဘူးတယ်โอเคတချို့လူနာဆိုအောက်ဆီဂျင်မရှိလို့တချို့ညတွေမှာဟိုနည်းနည်းလေးပေးလိုက်နိုင်ဝဲလောက်ပေးလိုက်နိုင်ဝဲလောက်ရက်လိုက်နိုင်ဝဲလောက်ပေးလိုက်နိုင်ဝဲလောက်ရက်လိုက်နေဒါမျိုးလုပ်ခဲ့ရတဲ့ရက်တွေလည်းရှိဘူးပါတယ်ကောင်းသွားတဲ့တစ်ချက်ကလေအဲ့ဒီအောက်ဆီဂျင်ကွန်စင်ထရေးတာတွေပုံမှန်နိုင်ငံမှာတော်တော်လေးလဲအဲ့လိုမျိုးပေါ့နော်ရလိုက်တယ်ဒါမိတ်ပဲဖြစ်ဖြစ်ရလိုက်တဲ့ခါမှာတော်တော်လေးကိုအဆင်ပြေတယ်ဟိုဗမာနိုင်ငံမှာတက်တဲ့ဆရာဝန်တွေလည်းအများကြီးရှိပါတယ်အာသူတို့ ਨੇ တိုင်းပင်မှာအိမ်ထဲမှာကြိတ်ပြီးတော့ကုရင်တော့ဒုက္ခရောက်ပါတယ်ဒီယောဂါဒါအမှန်တိုင်းပါဆရာအခုအဲ့တော့ဒီ covid တက်တဲ့ line မှာအဓိကကတော့ဒီ delta virus ပေါ့နော်ဆိုတော့အဲ့ဒီ delta virus ရဲ့ဒီဟိုလက္ခဏာတွေပေါ့နော်အခုဆရာတို့နောက်ဆုံးတွေ့ရှိချက်အရဆိုရင်ဒီလက္ခဏာဒီ virus ရဲ့လက္ခဏာလူတွေမှာဘယ်လောက်ထိဟိုတွေ့ဘယ်လိုမျိုးတွေ့ရလဲဆရာအစိုးဆုံးအနေထားပေါ့လေဆိုတော့လေကျွန်တော်ကတော့ဟိုဒါကျွန်တော် experience ပေါ့เนาะအခုလက်ရှိဒီနိုင်ငံမှာ delta နဲ့အခုတက်လာတဲ့လူတွေရှိပါတယ်ဟိုဒုက္ခရောက်တဲ့လူတော့ခုလက်ထိတော့ကျွန်တော်မတွေ့ရသေးပါဘူးဒါနေလဲနေပါသေးတယ်လူနာတွေကျွန်တော်တွေ့တာပေါ့เนาะလက္ခဏာကတော့ဒီစိုးတော့စိုးတယ်မှရဲ့အဲ့တိတိတတ်တာစိုးတဲ့တစ်ချက်ကပါလဲဆိုတော့အဲ့ဒီနှုံးတာပေါ့နော်ဒါကကျွန်တော်အရင်တစ်ခေါက်တော့ကလည်းတွေ့တယ်မှာဒါပေမဲ့ဒီတစ်ခေါက်ကဒီ delta ရဲ့နှုံးနဲ့ဟာတော်တော်လေးကိုပြင်းတယ်မှာတော်တော်လေးကိုပြင်းတယ်ဆိုတာလေလူကလေအဲကျွန်တော်ဒီနေ့ဆိုလည်းတယောက်တွေ့လိုက်တယ်ပေါ့နော်ဆိုအဲ့ဒီနှုံးနဲ့ဟာလေလုံးဝဘာမှမလုပ်ချင်ဟိုလူကလေဟိုတန်တန်မာမာဖြက်ဖြက်လက်လက်လူတယောက်ကလေဟိုလုံးဝယောဂသည်ကြီးလိုမျိုးကတိပေါ်မှာလဲသွားတဲ့အနေအထားတစ်ခုအထိကိုဖြစ်တာပေါ့နော်ဆိုအရင် virus တွေတုန်းကတော့မဖြစ်ဘူးလားဆိုဖြစ်တော့ဖြစ်တယ်မှာရေဒါပေမဲ့ဒီလောက်မဆိုးဘူးမှာသူနှုံးတဲ့ဟာလေဗမာနိုင်ငံမှာလည်းအရန်တည်တာလေ example ပြောရလို့ရှိရင်ကျွန်တော်အဲ့လိုပဲပေါ့နော်ကိုယ့်ရဲ့အမျိုးရင်းခောက်ခောက်ပါပဲကြည်နေရင်တန်လန်းနေဟိုတိတိတတာလေလူကဟိုဘယ်လိုခေါ်မလဲတကယ်လူဗမာအဲ့လိုမျိုးကြီးကိုစိုးစိုးဝါးကြီးယုတ်ကြီးကိုထွက်လာတာမှာအရန်ဟိုပေါ့နော် delta ထူးခြားတဲ့တစ်ခုပေါ့နော်နောက်ပြီးတော့နောက်ထပ်တစ်ချက်ကတော့ဒီခုနပြောဆိုပဲအကုန်လုံးကြောက်နေတဲ့ဟာတော့ဒီအရန်ပွားတာအရန်မြန်တယ်ပေါ့လေ50 times ဆိုတော့ဒါလည်းပန်ပါလေဒီလိုမျိုးပေါ့နော်ဟို delta ကြောင့်ကြောက်ကတ်တွေပြတ်တာလို့ဟိုလိုအဲ့လိုမျိုးတွေတော့မရှိပါဘူးပါရဲ့တူတူခြားခြားလက္ခဏာရင်းနေထားကတော့ကျွန်တော်လောလောလတ်လတ်တော့မတွေ့ဘူးပေါ့နော်ဗမာနိုင်ငံမှာလည်းဒီလောက်တော့မတွေ့ပါဘူးဒါပေမဲ့လည်း delta ကတော့တော်တော်လေးတော့ပြတ်လာတော့အမှန်ပဲပါရဲ့ဒါကတော့နယူးယောက်ကကုဆက်ယောဂကျွမ်းကျင်သူအထုကုဒေါက်တာဇီယာတက်ပါရှင်အခုလိုမျိုးဗီဒီယိုမြန်မာပိုင်းကိုအချိန်ပေးပြီးပြောကြပေးရတဲ့အတွက်ဒေါက်တာဇီယာတက်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါအမအောင်လေဟုတ်ကဲ့ခင်ဗျာမြန်မာနိုင်ငံတွင်းမှာ COVID-19 ကပ်ဘေးယောဂအခြေအနေအလားအလာတွေကိုကုဆက်ယောဂအထုကုဒေါက်တာဇီယာတက်ကိုမိုင်းကျင်တိုင်းဆက်သွယ်ပြီးမြန်ပြီးအပတ်စဉ်မြန်မာအရေးဆွေးနွေးကန်အဖြစ်တင်ပြပေးခဲ့တာဖြစ်ပါတယ်ရှင်။ VOA American အသံရဲ့တနင်္လာနေ့မနေ့ခင်းအစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA ရဲ့အပတ်စဉ်ကဏ္ဍတွေနဲ့ထုတ်လွှင့်ချက်တွေနဲ့ပတ်သက်ပြီးဝေဖန်အကြံပြုလိုတယ်။ဒါမှမဟုတ်လဲတေးသချင်းတောင်းလိုတယ်ဆိုရင်တော့ကျမတို့ရဲ့ email လိပ်စာဖြစ်တဲ့ burmese@voanews.com ကိုဆက်သွယ်နိုင်ကြပါတယ်။သရရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကို VOA မြန်မာပိုင်းအစီအစဉ်ကအဆင့်သဖြင့်ကြိုဆိုပါတယ်ရှင်။ VOA American တဲ့ရုပ်သံနဲ့ radio ထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဂျိုရုဖန်ယူမှုနဲ့ラインドミーターတို့အပြင်ကျမတို့ VOE မြန်မာပိုင်းအင်တာနက်စာမျက်နှာဖြစ်တဲ့ bamis.voenews.com မှာလည်းကြည့်ရှုနိုင်နိုင်ပါတယ်။ဒီကျမတို့ရဲ့အင်တာနက်စာမျက်နှာကိုဝင်ကြည့်လို့မရရင်တခြားနောက်နီးလန်းတစ်ခုအနေနဲ့ siphon link ဖြစ်တဲ့ 8473748.info ဆိုတဲ့ website ဆောင်ကိုရိုက်ထည့်လိုက်တာနဲ့ကျမတို့ VOE မြန်မာပိုင်းပင်မစာမျက်နှာကိုရောက်ရှိနိုင်ပါတယ်။ 8473748.info ဖြစ်ပါတယ်။ဒါပြင်လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ YouTube နဲ့ Twitter စာမျက်နှာတွေကနေလည်းနားဆင်ကြည့်ရှုသတင်းတွေကိုဖတ်ရှုလို့ရပါတယ်။ VOA မြန်မာပိုင်း YouTube လိပ်စာက youtube.com/voabamischannel ဖြစ်ပါတယ်။စလုံးပေါင်းက voabamischannel ဖြစ်ပါတယ်။ YouTube စာမျက်နှာကိုရောက်ပြီဆိုရင် VOA Bamis လို့ရိုက်ထည့်လိုက်ရင်လည်းကျမတို့စာမျက်နှာကိုရောက်နိုင်ပါတယ်။
Twitter မှာဆိုရင်တော့ twitter.com/voabamis ဖြစ်ပါတယ်။စလုံးပေါင်းက twitter.com/voabamis ဖြစ်ပါတယ်။အသံနဲ့ထုတ်လွှင့်ချက်တွေကို SoundCloud ကနားထောင်ခြင်းနဲ့ရှင်တော့ soundcloud.com/voabamis ဖြစ်ပါတယ်။ VOA American သံရုပ်သံနဲ့ Radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်ဖို့အစီအမဲကြိုးပမ်းနေပါတယ်ရှင်။နေခင်မတော်ရရှိများရှင် VOA American တန်ရဲ့2021ခုနှစ်ဩဂုတ်လ23ရက်တနင်္လာနေ့မနေ့ခင်းစီစဉ်တွေကိုလိုင်းဒိုမီတာ25 kHz 12133ညလိုင်းဒိုမီတာ40 kHz 0413ညလိုင်းဒိုမီတာ51 kHz 5805တို့ကနေဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်အခုဒုတိယပိုင်းအစီအစဉ်မှာတော့ကမ္ဘာသတင်းတွေထဲမှာဖော်ပြနေကြတဲ့မြန်မာဆိုင်ရာသတင်းတွေတဲကကောက်နှုတ်တင်ပြပြီးမှဖြစ်တယ်လို့မြန်မာပြည်ကပေးစာတွေကိုပြန်ကြားပေးနေတဲ့မြန်မာပြည်ကပေးစာသတင်းတွေတဲကသုတအပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးဖို့ရှိပါတယ်ဒီတဲကမှအခုအရင်ဆုံးတော့နိုင်ငံတကာမီဒီယာတွေမှာဖော်ပြနေကြတဲ့မြန်မာအကြောင်းရေးသားဖော်ပြချက်တွေကကောက်နှုတ်ရရတွေကိုကောက်နှုတ်တင်ပြပေးပါမယ်ရှင်မတ်အင်ချင်နိုင်ပါရှင်ကမ္ဘာသတင်းတွေထဲမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာစောင်းမတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါတယ်ကျမအင်ချင်နိုင်ပါပထမဆုံးတင်ပြမှာကမြန်မာနိုင်ငံမှာအမျိုးသား25ဦးကိုတတ်ခဲ့တဲ့ဖြစ်ရပ်သူတို့မှာတာဝန်ရှိကြောင်းကရင်တပ်ခေါင်းဆောင်တွေကဝန်ခံပြောကြားလိုက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့အယ်ဂျာဇီးယားသတင်းဌာနကဖော်ပြထားတဲ့ဆောင်းပါးဖြစ်ပါတယ်ဒီတပ်ဖြတ်မှုနဲ့ပတ်သက်လို့အစ်စ်မြင့်ကရင်တပ်အရာရှိ2ဦးကဝန်ခံပြောကြားခဲ့ပြီးဒီလိုစစ်ရာဇဝတ်မှုတစ်ခုအတွက်နိုင်ငံတကာတရားမျှတမှုဆိုင်ရာလှုံ့ထုံးလုံနည်းနဲ့အညီပူးပေါင်းဆောင်ရွက်မယ်လို့ပြောဆိုခဲ့ကြောင်းလူ့ခွင့်ရေးဖွဲ့ဖြစ်တဲ့45 rights ကကြေညာချက်ထုတ်ပြန်ခဲ့တယ်လို့ဆိုပါတယ်။ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ရဲ့အစ်စ်မြင့်အရာရှိ2ဦးကုတ်ကဲမှုအောက်မှာရှိနေတဲ့တပ်ဖွဲ့ဝင်တွေဟာဂျွန်လအတွင်းမြန်မာနယ်စပ်အနီးသူတို့နယ်မြေထဲမှာလူ25ဦးကိုဖမ်းဆီးထိန်းသိမ်းထားပြီးနောက်ပိုင်းအဲ့ဒီ25ဦးလုံးကိုတပ်ဖြတ်ခဲ့တဲ့အကြောင်းအစ်စ်မြင့်အရာရှိ2ဦးကဝန်ခံခဲ့တယ်လို့45 rights ကပြောပါတယ်။ယာဒူးကစိုင်းငံ့ချထားခြင်းခံရတဲ့ဗိုလ်ချုပ်ကြီးနာဒါဘူမြနဲ့ဘိုဆောဘွာတို့ကသူတို့တပ်သားတွေမှာတာဝန်ရှိကြောင်းပြောခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းဗိုလ်ချုပ်ကြီးနာဒါဘူမြကတော့အမှားရင်းလုပ်ခဲ့တယ်ဆိုတာမျိုးမရှိကြောင်းညှင်းဆန်ထားပါတယ်။ယူနီဖောင်းဝတ်မထားသလိုလက်နက်ကင်မထားတဲ့ဒီလူတွေဟာစစ်တပ်အတွက်တရှိုးလုံနေသူတွေဖြစ်ပြီးသူတို့ကိုထွက်ပြေးခိုင်းလိုက်မယ်ဆိုရင်ကရင်တပ်တွေရှိတဲ့နေရာတွေကိုစစ်တပ်ကတည်သွားမှာဖြစ်တဲ့အတွက်သူတို့ပြန်ပြီးတိုက်ဖို့ခက်ခဲစေမှာဖြစ်တာကြောင့်ဖမ်းထားတဲ့လူတွေအားလုံးကိုသူ့ရဲ့တပ်သားတွေကတပ်ဖြတ်လိုက်တာဖြစ်တယ်လို့ဗိုလ်ချုပ်ကြီးနာဒါဘူမြကပြောကြားခဲ့တယ်လို့ဆိုပါတယ်ဒီလိုတက်ဖို့အမိန့်ကိုလေ KNDO တက်ကိုကုတ်ကဲနေတဲ့နိုင်ငံရေးအဖွဲ့အစည်းဖြစ်တဲ့ KNU ကရင်အမျိုးသားအစည်းအရုံးရဲ့ထောင်လန်းရေးအရာရှိစီကနေညွှန်ကြားလာတာဖြစ်တယ်လို့လေသူကဖြည့်ဆွတ်ပြောကြားခဲ့ပါတယ် KNU အနေနဲ့လေဒီလိုရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်ကိုသူတို့အဖွဲ့အစည်းကိုယ်တိုင်စုံစမ်းဖော်ထုတ်နေတယ်လို့နိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့အစည်းတွေနဲ့အတူပူးပေါင်းဆောင်ရွက်မှာဖြစ်တယ်လို့45 rights ကိုပြောကြားခဲ့တယ်လို့ဆိုပါတယ်အခုလိုစစ်ရာဇဝတ်မှုမြောက်တဲ့အမှုမှာ KNU ဘက်ကပွင့်လင်းမြင်သာမှုပူးပေါင်းဆောင်ရွက်မှုတပ်သေးအထောက်အထားတွေကိုနိုင်ငံတကာတရားရေးအဖွဲ့အစည်းတွေကိုမျှဝေမယ်လို့ကတိပြုမှုတွေဟာအရေးပါတဲ့စံနမူနာတစ်ခုဖြစ်လာဖို့ရှိကြောင်း45 rights ကအင်္ဂါနေ့ကထုတ်ပြန်ကြေညာခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်ဆက်လက်တင်ပြမှာကတော့မြန်မာစစ်အာဏာသိမ်းမှုအပေါ်ဘလို့အရေးယူဆောင်ရွက်ကြမလဲဆိုတဲ့ခေါင်းစဉ်နဲ့ American အခြေဆိုင် The National Interest စာဆောင်မှာရဲမျိုးဟိန်းရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။မြန်မာနိုင်ငံကိုစစ်လက်နက်ပစ္စည်းတွေတင်ပို့ရောင်းချမှုရပ်တန့်ဖို့နဲ့မြန်မာစစ်အာဏာရှင်တွေနဲ့အပေါင်းပါတွေအတွက်ပြည်ပကနေစည်းဝင်နေတဲ့ဘဏ္ဍာငွေအရင်းမြစ်တွေကိုဖျက်တောက်ဖို့စရဲကုလသမဂ္ဂဆုံးဖြတ်ချက်တွေကိုအဖွဲ့ဝင်နိုင်ငံတွေလိုက်နာရေးအမေရိကန်နဲ့မဟာမိတ်နိုင်ငံတွေကသူတို့ရဲ့တန်တမာရေးဩဇာကိုအသုံးပြုပြီးဖိအားပေးတောင်းဆိုသင့်တယ်လို့အစအချီရေးထားပါတယ်။အာဏာသိမ်းမှုစတင်ဖြစ်ပွားကလေးကမြန်မာနိုင်ငံဟာကြာရှုံးနိုင်ငံဖြစ်လာပွဲရှိတယ်လို့လေ့လာသူအများစုကခန့်မှန်းခဲ့ကြတဲ့အတိုင်းတဖြည်းဖြည်းမှန်လာနေတယ်လို့ဆိုပါတယ်။
ဆီယာနာသိမ်းမှု6လတာကာလအတွင်းနေရအနှံ့အပြားမှာဖြစ်ပေါ်နေတဲ့လက်နက်ကင်အကြမ်းဖက်မှုတကြော့ပြန်ပဋိပက္ခပြည်သူတွေအတွက်လုံခြုံရေးကင်းမဲ့လာမှုတစတစကြာဆင်းပြိုလဲလာနေတဲ့စီးပွားရေးနဲ့အလွန်အမင်းဆင်းရဲမွဲတေမှုကျန်းမာရေးစနစ်ပြိုလဲမှုလူသားချင်းစာနာမှုဆိုင်ရာအကျက်အတဲကပ်ဘေးစတဲ့အခြေအနေတွေနဲ့တတိုင်းတပြည်လုံးဖျို့ဖျဲဖြစ်နေတယ်လို့ဆိုပါရယ်။ဒါကြောင့်လက်တွေ့အခြေအနေရဆိုရင်ကြာရှုံးနိုင်ငံဆိုတဲ့အခြေအနေထက်တောင်ပိုကြီးဆိုးရွားနေပါရယ်။စစ်တပ်အနေနဲ့လည်းသူ့အနာကိုမဆုစည်းနိုင်တဲ့အပြင်အုပ်ချုပ်ရေးကိုလည်းခိုင်မာအောင်မတည်ဆောက်နိုင်သေးပါဘူး။သူတို့ကျင့်သုံးနေတဲ့အကြမ်းဖက်အင်အားတသက်နဲ့တိုင်းပြည်ကိုပုံမှန်အခြေအနေပြန်ရအောင်လုပ်နိုင်မှာမဟုတ်ဘူးလို့ဆိုပါရယ်။ဒါပေမဲ့လည်းဆရာနာရှင်တွေဘက်ကတော့နောက်ကျောင်းပြန်လည်မဲ့အရေးလက္ခဏာတစုံတရာတော့မပြဘူးလို့ဆိုပါရယ်။ဒါကြောင့်အာဆီယံဘုံသဘောတူညီချက်၅ရပ်ကိုလက်တွေ့ကျကျထိထိရောက်ရောက်အကောင့်ထည့်ဖော်နိုင်ဖို့အတွက်အမေရိကန်ပြည်ထောင်စုရဲ့အကူအညီနဲ့တွန်းအားပေးဖို့လိုအပ်နေတယ်လို့ဆိုပါရယ်။လုံခြုံရေးကောင်စီမှလည်းတရုတ်နဲ့ရုရှားရဲ့ဗီဒီယိုအာဏာရှိနေတာကြောင့်အခြားနိုင်ငံတွေကလည်းမြမအရေးနဲ့ပတ်သက်ရင်အမေရိကန်ကသာမှီခိုအားထားနေရတဲ့အတွက်ကုလသမဂ္ဂမှထိထိရောက်ရောက်ဖြစ်ဖြစ်မြောက်မြောက်ဆောင်ရွက်နိုင်မယ့်အနေအထားလည်းမရှိပါဘူး။ဘိုင်ဒန်ဆိုရအတွက်မြမပြည်ထနာဟာအမေရိကန်ရဲ့တန်တမန်ရေးစိန်ခေါ်မှုတစ်ရက်လည်းဖြစ်နေပါဗျ။ဒါကြောင့်မြမနိုင်ငံမှာဒီမိုကရေစီပြန်လည်ထူထောင်နိုင်ဖို့ဆိုရင်အမေရိကန်အနေနဲ့သူ့ရဲ့မဟာမိတ်နိုင်ငံတွေနဲ့အတူနိုင်ငံတကာကနေညီညီညွတ်ညွတ်ပူးပေါင်းပါဝင်နေမြမအရေးခိုင်မာတဲ့မူဝါဒတည်းရဲ့ထွက်ပေါ်လာရေးဆောင်ရွက်ဖို့လိုအပ်နေပြီးဒီအတွက်လည်းမြမဆိုင်ရာအမေရိကန်အထူးကိုယ်စားလှယ်တဦးခန့်အပ်ပြီးအရှိန်အဟုန်မြင့်လှုပ်ဆောင်တင်ကြောင်းဆောင်းမရှင်ကထောက်ပြထားပါတယ်ရှင်။နောက်ဆုံးအနေနဲ့တင်ပြမှာကCOVID-19 ကူးစက်ပြန့်နှံ့မှုအန္တရာယ်ဟာမြန်မာစစ်အုပ်စုနဲ့ပူးပေါင်းအလုပ်လုပ်ဖို့ကဘာကိုတွန်းအားပေးနေခြင်းဆိုတဲ့ခေါင်းစဉ်နဲ့ The Straits Times သတင်းအွန်လိုင်းမှာဖော်ပြထားတဲ့ Bloomberg ဆောင်းပါးဖြစ်ပါတယ်။မြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့ဆိုးရွားလာတဲ့ကပ်ရောဂါကူးစက်မှုအခြေအနေဟာ COVID-19 ကာကွယ်ဆွေးနွေးနေအထောက်အပံ့တွေကိုလှူဒန်းနေတဲ့ချမ်းသာတဲ့နိုင်ငံတွေအတွက်ရွေးရမယ့်လမ်းကိုခက်ခဲစေတယ်လို့ဆိုပါတယ်။အရက်သားအစိုးရကိုဖြုတ်ချခဲ့တဲ့စစ်ဗိုလ်ချုပ်တွေနဲ့အလုတ်လုံမလားဒါမှမဟုတ်ယောဂါကူးစက်မှုအခြေအနေကိုနောက်ထပ်ထိမ့်မနိုင်သိမ့်မနိုင်အောင်အဖြစ်ခံမလားဆိုတဲ့လမ်းနှစ်ခုကိုရွေးချယ်ရဖို့ရှိနေပါတယ်။လွန်ခဲ့တဲ့6လကျော်ဆရာနာသိမ့်ပြီးချိန်ကစလို့ဗိုင်းရပ်စ်ကူးစက်မှုနဲ့သေဆုံးမှုဟာတချိန်တိုးမြင့်တက်လာခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီရဲ့တရားဝင်ကိန်းဂဏန်းတွေအရပြီးခဲ့တဲ့လကနေ့စဉ်တည်ဆုံသူအရေအတွက်ဟာယာကနန်းပဲရှိခဲ့ပေမဲ့ဆရာဝန်တွေရဲ့အဆိုအရလက်တွေမှာအဆမတန်များပြားနေတယ်လို့ဆိုပါရယ်မြန်မာနိုင်ငံမှာကပ်ဘေးအန်ဒီရဲ့ဘလောက်ထိကျေပြန့်နေတယ်လဲဆိုတော့စစ်မှန်တဲ့အတိုင်းအတာကိုမသိရပေမဲ့စစ်တပ်ရဲ့ပြစ်မှတ်ထားတိုက်ခိုက်မှုတွေရှိနေခဲ့တဲ့ကျန်းမာရေးစောင့်ရှောက်မှုနေရာဌာနတွေကိုနိုင်ငံသားအများအပြားရှောင်ရှားခဲ့ကြတယ်လို့ဆိုပါရယ်စစ်ကောင်စီကိုရှင်ပြိုင်စိန်ခေါ်နေတဲ့ NUG အမျိုးသားညီညွတ်ရေးအစိုးရကတော့မြန်မာနိုင်ငံမှာကူးစက်မှုအခြေအနေတွေကိုထိန်းချုပ်နိုင်ရေးလိုအပ်နေတဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုတိုးချဲ့ပေးနိုင်ရေးနိုင်ငံတကာကိုမေတ္တာရပ်ခံနေတယ်လို့ဆိုပါတယ်။ဒီနေရာမှာနိုင်ငံတကာရဲ့အပေခံဖြစ်နေတဲ့စစ်ကောင်စီနဲ့တော့လိုအပ်ရင်အလုံးလုံးဖို့ဆိုတဲ့သဘောမျိုးတက်ရောက်နေတယ်လို့လည်းဆိုပါတယ်။အကူအညီနဲ့အထောက်ပံ့တွေကိုရည်ရွယ်ထားတဲ့သူတွေရဲ့လက်ထဲရောက်ရှိဖို့တခါတရံမကောင်းဆိုးဝါးတွေနဲ့လက်ဆွဲနှုတ်ဆက်ရတာဟာမဖြစ်မနေလှုပ်ဆောင်ရမယ့်အစိတ်ပိုင်းတစ်ခုဖြစ်နေတယ်လို့အာဆီယံရေးရာကျွမ်းကျင်သူမြန်မာအမျိုးသမီးပညာရှင်တဦးရဲ့သုံးသပ်ချက်ကိုဆောင်းပါးမှာကိုးကားဖော်ပြထားပါတယ်ရှင်။ကြီးစုအပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။မြန်မာပြည်သူပြည်သားအားလုံးကပ်ဘေးယောဂကြီးနဲ့တကွဘေးအန္တရာယ်အသွေအသွေကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်။ကျမအင်ဂျင်နိုင်ပါကမ္ဘာသတင်းမီဒီယာတွေမှာဖော်ပြခဲ့တဲ့မြန်မာဆိုင်ရာသတင်းတွေကိုမတ်အင်ဂျင်နိုင်ကောက်နှုတ်ဆူစီတင်ပြပေးခဲ့တာဖြစ်ပါတယ်အခုကတော့သောရရှင်တို့ VOA ကိုပေးပို့တဲ့ပေးစာတွေကိုပြန်ချပေးနေတဲ့မအေးတန်နာကျော်ရဲ့မြန်မာပြည်ကပေးစာကိုနားဆင်ကြပါရှင်မင်္ဂလာရှိရနေဖြစ်ပါစေသောရရှင်များရှင်။ VOE ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေ၊ email တွေ၊ VOE Facebook စာမျက်နှာပေါ်မှာလာပြီးရေးကြတဲ့သောရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုတော့မြမပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါတော့မယ်ရှင်။နောက်ပိုင်းမှာတော့ VOE တိချစ်သောရရှင်တွေကိုမြစ်တာတိလက်ဆောင်မြမသချင်းလေးတို့နဲ့ဖြောပြပေးဦးမှာဖြစ်ပါတယ်။
မက်ဆင်ဂျာကနေစာတို့လေးတွေရေးလာတဲ့သောရရှင်တွေထဲမှာဆိုရင်တော့တောင်မော်သားတွေပါဆိုတဲ့သောရရှင်ကမင်္ဂလာပါ VOE သတင်းအကြောင်းကြားခြင်းလို့ပါတဲ့ကျွန်တော်ငယ်စဉ်ကတည်းက VOE ကိုအရင်သဘောကျအနားထောင်ကြည့်ပြင်လာခဲ့သူပါအဖေကရေဒီယိုဖွင့်တိုင်းနင်းနေညညာစိတ်ဝင်စားနဲ့အမြဲလိုက်ပြီးတော့နားထောင်တဲ့သူပါFacebook မသုံးတတ်ခင်ကလည်းကိုရိုင်းတခြားနေရာတွေရောက်နေချိန်မှာရေဒီယိုလေးတွေကိုဝယ်ပြီးတော့သုံးခဲ့ပါတယ်။ရေဒီယိုတော်မှ၅ခုပြောင်းခဲ့ပါတယ်။ကျွန်တော်ကတောင်ပေါ်သားလေးပါဆိုပြီးတော့ဒီသောရရှင်ရေဒီယိုကနေအခု Facebook ခေတ်ရောက်တဲ့အထိ VOA အစီအစဉ်တွေကိုနားထောင်နေတဲ့သောရရှင်စာရေးလာပါတယ်။ကျေးဇူးအထူးတင်ပါတယ်ရှင်။နောက်ထပ်သောရရှင်တစ်ယောက်မန္တဥတုံဆိုတဲ့သောရရှင်ကျွန်မအတန်းထွက်မရဲ့ခလပ်ပါ။ဒီသောရရှင်က VOA အဖွဲ့သူအဖွဲ့သားတွေအားလုံးကျမ်းမာ၍စိတ်ချမ်းသာကြပါစေ။အမြဲတမ်းအားပေးလျက်ပါ VOE တဲ့ဟုတ်ကဲ့ပါ။ကျွန်မကလည်းသရရှင်ဒီအားလုံးတွေအခုလိုမျိုးပြန်ပြီးတော့အထူးသဖြင့်ကိုကျမ်းမာစိတ်ချမ်းသာပါစေလို့ဆုတောင်းပေးချင်ပါတယ်နော်။သရရှင်မောင်ချစ်စိုးဦးဆိုတဲ့သရရှင်ကတော့မင်္ဂလာပါ VOE ။တရင်မှန်တွေထုတ်လင်းပေးတဲ့အတွက်ကျေးဇူးတင်ပါတယ်။မနေ့တိုင်းမှာ VOE ကိုနားထောင်ပြစ်ပါတယ်။မြန်မာပြည်သူလူထုတွေဘေးဒုက္ခရောက်နေချိန်မှာအယမ်းစိတ်မကောင်းဖြစ်မိပါတယ်ဗျာ။ဒီလိုအချိန်မှာ VOE အနေနဲ့လူလူစိတ်သက်ခွန်အားဖြစ်စေမယ့်အရာတွေကိုပို့ပြီးထုတ်လွှင့်စေချင်ပါတယ်ဗျာအကြံပြုတာပါဒီစာလေးကိုပြန်လည်ဖော်ပြပေးမယ်ဆိုရင်အရင်ဆုံးကျွန်တော်ပြောမိမှသိကြပါဗျာ VOA ရေဝိုင်းတော်သားများကျမ်းမာရှင်လန်းကြပါစေနော်ဟုတ်ကဲ့ပါရှင်ဒီလိုစာလေးဖတ်ရတော့အထူးစိတ်မကောင်းဖြစ်ရပါတယ်နော်ဟုတ်လဲဟုတ်ပါတယ်ကျွန်တော်တို့ထုတ်လွှင့်တဲ့သတင်းတွေမှန်သမျှဒီဝါဒလွားကသတင်းတွေထဲမှာအလုံးအတွဲစိတ်ချမ်းသာစေမယ့်မင်္ဂလာသတင်းတွေတော်တော်များများမဖြစ်နိုင်တာအတွက်အထူးစိတ်မကောင်းဖြစ်ရပါတယ်နော်။ဒါပေမဲ့ကျမတို့ကလည်းသတင်းကိုထွက်ပေါ်မှုအတိုင်းတင်ဆက်ရတာဖြစ်တဲ့အတွက်ကြောင့်မလို့ကဘာကြီးတစ်ခုလုံးမှာအပြည့်သဘောဆောင်တဲ့သတင်းတွေပို့ပြီးများနေသလိုဖြစ်ရပါတယ်။ VOE ကိုငယ်ငယ်လေးတည်းကအားပေးလာပါတယ်ဆိုရဲသောရရှင်ရဲ့စာကိုလည်းဖော်ပြပေးချင်ပါတယ်ရှင်။မင်္ဂလာပါ။ကျွန်တော် VOE ကိုအားပေးလာတာ6တန်းနှစ်ခရဲကပါ။အခုဆိုတက္ကသိုလ်ဝန်ထမ်းအောင်တာတောင်3နှစ်ကျော်ပြီဆိုတော့7နှစ်ကျော်ကာလရေဒီယိုကတစ်ဆင့်နားဆင်လာခဲ့ရတာပါ။အခုတော့လူလူမိတ်ဆွေအစီအစဉ်ကို PSN ဂျိုဒုဆလောင်းကထုတ်လွှင့်ပေးလို့ပို့လို့အဆင်ပြေပါတယ်။ VOA မှာကျွန်တော်တို့လူမျိုးဥကြော်စံသာရှိတဲ့အတွက်ပို့ပြီးဂုဏ်ယူမိပါတယ်။လက်ရှိမြန်မာနိုင်ငံရဲ့အခြေအနေကို VOA ကအသိဆုံးဖြစ်မှာပါ။ပြည်သူတွေလည်းအတော်စိတ်တိတ်ကြိုက်နေကြပါတယ်။ COVID ကတမျိုးစစ်ကတမျိုးနဲ့ဆိုတော့အတော်စိုးရိမ်တဲ့ပြည်သူတွေအတွက်အဆိုတော်ခမောင်တို့ရဲ့ခွန်အားဖြင့်မိငယ်တခြင်းတွေကိုတောင်းဆိုပေးရစေ။အားပေးလျက်ပါ VOA ကျမတို့ရဲ့ခွန်အားဖြင့်မိငယ်တခြင်းတွေတောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါဟိုတလောလေးတုန်းကပဲဒီတခြင်းတွေထုတ်လွှင့်ပေးလိုက်ပါသေးတယ်เนาะဒီတစ်ပတ်တော့မွေးနေ့လက်ဆောင်တောင်းထားတဲ့ဒီမွေးနေ့လည်းကြော်သွားမှာမလို့မွေးနေ့လက်ဆောင်တောင်းထားတဲ့သောရရှင်တရက်ကိုဦးစားပေးလိုက်ချင်ပါတယ်ရှင်ဒီတခြင်းလေးကိုကျွန်မမပြတ်မခွဲ့ပြန်ပြီးတော့ထုတ်လွှင့်ပေးမယ်လို့လည်းပြောချင်ပါတယ်เนาะမနက်ကမှဖြစ်ဖြစ်နေတဲ့လူမှုရေးရာကိစ္စအခြေအနေတွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်ကိုရေးလာကြတဲ့သောရရှင်ရဲ့စာတွေကိုလည်းဖော်ပြပေးသွားချင်ပါသေးတယ်။ဥဟောင်းအညာမြေဆိုတဲ့သောရရှင်ကတော့ VOE ကိုနှိရှင်နားဆင်အားပေးလာတဲ့သောရရှင်တစ်ယောက်ဖြစ်ပါသေးတယ်။ဒီဥဟောင်းကမြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေတွေကြောင့်နိုင်ငံတကာအရေးရပါဝင်တဲ့ကုလသမဂ္ဂအဖွဲ့အစည်းကြီးမြန်မာနိုင်ငံကိုအကူအညီပေးဖို့အချိန်ရောက်ရှိလာပါပြီဆိုတော့အခုလိုရေးလာပါသေးတယ်။ကျွန်တော်က VOE ရဲ့သောတာရှင်တူပါ VOE ကိုနားထောင်တာနှစ်20ကျော်ပါပြီ VOE ကိုတခါမှစာမရေးဘူးပါဘူးအခုတော့ရေးချင်စိတ်တွေပြင်းပြလာလို့ပါ VOE ရေးကျွန်တော်တို့မြန်မာပြည်သူတွေဟာနှစ်ပေါင်းများစွာဆင်းရဲဒုက္ခနဲ့နေထိုင်ရတဲ့သူတွေကများပါတယ်အခုဆိုရင်ပိုပြီးတောင်ဆိုးသွားပါသေးတယ်မြန်မာပြည်သူတွေဟာအကူအညီအများကြီးလိုအပ်နေပါပြီအဓိကအကူအညီကတော့မြန်မာနိုင်ငံရေးဟာလုံးဝပြောင်းလဲသွားမှဖြစ်မှာပါအဲ့ဒီတော့နိုင်ငံတကာနဲ့ကမ္ဘာအဖွဲ့အစည်းကြီးတစ်ခုဖြစ်တဲ့ကုလသမဂ္ဂနဲ့ဖွံ့ဖြိုးပြီးနိုင်ငံကြီးတွေကဘယ်နည်းနဲ့ဖြစ်ဖြစ်အမြန်ဆုံးဝင်ရောက်ဖြည့်ရှင်ပေးဖို့လိုအပ်နေပါပြီ။ကျေးဇူးတင်ပါတယ် VOE ရေ။ကုလသမဂ္ဂနဲ့နိုင်ငံတကာမြန်မာအရေးဝင်ရောက်ဖြည့်ရှင်ဖို့လိုအပ်ပါတယ်ဆိုပြီးတော့ဦးအောင်အညာမြေသူ့ရဲ့ထင်မြင်ယူဆချက်ကိုရေးလာတာဖြစ်ပါတယ်။ရှင်တချို့ရဲ့ရင်ဖွင့်စာတွေကိုလည်းဖော်ပြပေးချင်ပါတယ်ရှင်။ဒီမှာသောရရှင်တယောက်ကခရင်ပြည်နယ်မြောက်ပိုင်းကျေးရွာလေးတရွာကပါတဲ့။လုံုံရေးကြအမြင်မဖော်ပြပါနဲ့လို့တောင်းဆိုပါရစေဆိုပြီးရေးလာပါတယ်။ဒီသောရရှင်ကလည်းကျမတို့ VOE ရဲ့အမြဲတမ်းအတန်ထုတ်လွှင့်ချက်တွေကိုအစင်နားထောင်ခဲ့ပေမဲ့စာကတော့ပထမဆုံးရေးခြင်းဖြစ်ပါတယ်။ဟုတ်ကဲ့ကြိုးစားပါတယ်ရှင်။
ပြောပြခြင်းတဲ့အကြောင်းအရာကို VOA တစင်ကဘာတိအောင်ပြောပြပေးပါလို့တောင်းဆိုပြရစီလို့အစားချီပြီးတော့ရေးလာတဲ့သူရဲ့စာမှာတော့မင်္ဂလာပါ VOA ရေဖေဗူလာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကျွန်တော်တို့နိုင်ငံမှာအရင်ဆုံးကအလုတ်ကင်ရှားပါခြင်းနဲ့စားဝတ်နေရေးခက်ခဲခြင်းဖြစ်ပါတယ်နိုင်ငံရေးမတည်ငြိမ်မှုဟာဘာမှနားမလည်တဲ့အောက်ခြေကလူဒန်းစားတွေအတွေ့သွားရိုက်ခတ်နေပါတယ်။ကျေးလက်တွင်ရိုးသားစွာလုတ်ကင်စားတောက်နေထိုင်သောတောသူတောင်သားတွေကိုလည်းသွားရိုက်ခတ်နေပါတယ်။မိမိတို့နှစ်စဉ်စိုက်ပျိုးလုတ်ကင်နေသောအသက်မိုးဝမ်းကြောင်းပြုနေသောသီးနှံတွေဝယ်သူမရှိတော့ဝင်ငွေလည်းမရှိဝင်ငွေမရှိတော့နေ့စဉ်စားသုံးနေသောအ धिक ထမင်းဖြစ်သောဆံကိုလည်းပြန်လည်းမဝယ်စားနိုင်တဲ့အဖြစ်ရောက်ရှိခဲ့ပါတယ်။နိုင်ငံရေးမတည်ငြိမ်နိုင်ငံရေးရိုက်ခတ်မှုကြောင့်အောက်ခြေလူဒန်းစားခံစားနေရသောအခြေအနေအလုံးပေါ်ပြမယ်ရေးပြမယ်ဆိုရင်ကုန်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်ဒီစာကို VOA ကနေတဆင့်ကဘာတိအောင်ပေါ်ပြပေးစီလိုပါတယ်။အောက်ခြေလူလူဘလောက်တောင်မှထိခိုက်ခံစားနေရလဲဆိုတာအလုံးသိအောင်ပြောချင်ပါတယ်ဆိုရဒီကရင်ပြည်နယ်မြောက်ပိုင်းကျေးရွာတွေတူရွာကသောရရှင်စာရေးရင်ဖွင့်လာတာဖြစ်ပါတယ်ရှင့်။ရန်ကုန်တိုင်းကသောရရှင်တယောက်ရင်ဖွင့်လာတဲ့စာကိုလည်းဆက်ပြီးဖော်ပြပေးကြပါမယ်။ရန်ကုန်တိုင်းဒေသကြီးမြန်ကုန်းမြို့နယ်ကစီပင်ဝန်ထမ်းတွေဟာ2020 COVID-19 စဖြစ်ကတည်းကအခုစစ်အာဏာသိမ်းလိုက်ချိန်အထိပါဆိုင်တွေပိတ်ထားတာကိုအတင်းကျပ်လိုင်စင်တက်တန်းတိုးခိုင်းနေသလိုအခွန်တွေလည်းဆောင်ခိုင်းပါတယ်။အာဏာသိမ်းလို့စီးပွားပြက်ကတ်ဆိုင်ဒုက္ခရောက်နေတာကိုသိလျက်နဲ့အတင်းကျပ်လုပ်နေကြတာပါ။လိုင်စင်ကွန်4000ကျပ်ကိုပြေစာပေးပြီးအမှန်တကယ်ပေးတော့9000ကျပ်ပေးရပါတယ်။ဆိုင်ပုတ်ခွန်ကိုလည်း2000ကျပ်ပဲပြေစာပေးပြီးအမှန်တကယ်ပေးရတာက4000ကျပ်ပါတယ်။တော်မီလောင်တော့ကြောင်လက်ခမောင်းခတ်ပေါ်ဗျာ။သူကတော့ရေးဆိုင်ခံဖွင့်ထားတဲ့သောရရှင်တယောက်ဖြစ်ပါတယ်။ဒီသောရရှင်ကလည်းခုနကတော့တယောက်လိုပဲအကောက်မဖော်ပြဖို့မြစ်တာရက်ခံခြင်းပါတယ်တဲ့။ဟုတ်ကဲ့ပါသောရရှင်ရဲ့ပေးစာတွေကိုကျွန်တော်သောရရှင်ရဲ့ဆန္ဒအတိုင်းနာမည်ကိုလှုပ်ဝဲထားပြီးဖော်ပြပေးနေပါတယ်နော်။သောရရှင်ရဲ့ပေးစာတွေကိုတော့ဒီတစ်ပတ်ဒီမှရင်ရက်ခြင်းပါတယ်ရှင်။ဒီတောင်းလာတဲ့သောရရှင်နဲ့ကိုဆက်ပြီးတော့အလှည့်ပေးချင်ပါတယ်။ Tomorrow View မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOE ကနေပြီးတော့မြတ်တာဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်းထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးချင်ကြတယ်ဆိုရင်တော့ Tomorrow View ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်။စာလိုက်ကနေစာပို့မယ်ဆိုရင် View American တဲ့မြန်မာပိုင်းအစီအစဉ်လို့လိမ့်မှုပြီးတော့စာရေးတတအမှတ်855ရန်ကုန်စာရိုက်ကြီးဆိုပြီးစာရေးသားနိုင်ကြပါတယ်။ email ပေးဖို့မယ်ဆိုရင် bammy@viewnews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်အတွက်စာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ View မြန်မာပိုင်းစာမျက်နှာဖြစ်တဲ့VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။သောရရှင်နေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုဆိုနေပါတယ်ရှင်။အခုတော့ data ရတဲ့သောရရှင်တယောက်ကိုဆက်ပြီးအလှည့်ပေးကြပါတယ်။Good morning my viewer တဲ့စင်ကူကနေအမြဲတမ်းအားပေးနေပါတယ်။24/8/2021မှာကြာရောက်မဲ့ဖခင်ဖြစ်သူဦးငွေလင်းတို့တချင်းလက်ဆောင်လေးတောင်းကျင်လိုပါတဲ့အစဉ်ပြေရင်ထုတ်လွှင့်ပေးပါ။အဖေများနေတော့ကတချင်းနေထုတ်လွှင့်ပေးတဲ့အတွက်လည်းအထူးကျေးဇူးပါ viewer ။ viewer မိသားစုတွေအားလုံးလည်းကျန်းမာကြပါစေကြောင်းဆုတောင်းပေးပါရနော်တဲ့။သွားရှင်စင်ကာပူကသရရှင်ခင်ဆန်းလေးဖြစ်ပါလေ။သူကဩဂုတ်လ24ရက်နေ့မှာမွေးနေ့ကျရောက်တဲ့ပပရဲ့မွေးနေ့မှာဒီနောက်နှစ်ပေါင်းများစွာကျန်းမာသက်ရှိပါစေလို့စင်ကာပူအဝေးတနေရာကနေသမီးကြီးခင်ဆန်းလင်းတောင်းစုကာရောကပြုလိုက်ပါတယ်ပပရေတဲ့။မွေးနေ့တေးလက်ဆောင်တောင်းလာတာပါ။ဟုတ်ကဲ့ဒီတော့ဒီတစ်ပတ်ထွင်းတင်တည်ဆူထားတဲ့အဖေဆိုတဲ့တချင်းလေးဒီသရရှင်တောင်းဆိုထားတဲ့သူ့ရဲ့ဖေဖေအတွက်မွေးနေ့တေးလက်ဆောင်ဖြစ်နေထုတ်လွှင့်ပေးကြပါရနော်။စင်ကူကမက်ခင်ဆန်းလင်းရဲ့ပပားအတွက်ကျမ်းမာတာယာတဲ့မွေးနေ့မင်္ဂလာဖြစ်ပါစေလို့လည်း VOE ကဆုတောင်းပေးကြပါတယ်။ VOE သောရရှင်နဲ့အားလုံးလည်းဒီသတင်းလေးကိုနှစ်ချိုက်ခံစားနိုင်ပါစေနော်။ထွေးတင်တည်ဆူထားတဲ့အဖေဆိုတဲ့သတင်းကိုနားဆင်ကြကြရတာပါ။မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOE မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ချက်ပေးစာတွေ
ရင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလာတွေကိုတင်းငွေတွေနဲ့ညပိုင်းနဲ့တင်းလာနေမယ့်ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ Radio ကနေဖန်ယူနာဆင်နိုင်တဲ့အပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေပြီးတော့ထုတ်လွှင့်ချိန်နဲ့တစ်ပြိုင်နက်တည်းတိုက်ရိုက်နာဆင်နိုင်ပါတယ်။လွှင့်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App တို့မှာသွားပြီးတော့နားထောင်နိုင်ပါတယ်ရှင်။ကျမတို့ရဲ့ Internet စာမျက်နှာလိပ်စာက bamis.voanews.com ဖြစ်ပါတယ်။ကျမဧည့်သနာကျော်ပါ VOA ကိုလည်းစာရေးကြပါအောင်နော်။တော်ရရှင်ဒီအားလုံးရှင်လန်းချမ်းမြေမအေးတန်နာချော်ရဲ့မြန်မာပြည်ကပေးစာသတင်းဖတ်ဆင်ခန္ဓာကိုနားဆင်ခဲ့ရတာဖြစ်ပါတယ်ရှင်ကျမတို့အစီကိုလည်းစာရေးကြပါအောင်ရှင်အခုကတော့အပတ်ရှင်ခန္ဓာတစ်ခုဖြစ်တဲ့သတင်းတွေကသုတကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံမှာဒီအပိုင်းအတွင်းဒေါ်လာငွေလဲလှယ်နှုန်းတွေမြင့်လာနေတဲ့သတင်းတွေကိုတွေ့ကြရမှာပါဒီလိုအမေရိကန်ဒေါ်လာငွေလဲနှုန်းတွေနဲ့ပတ်သက်ပြီးလောလောဆယ်ဘယ်နိုင်ငံတွေရဲ့ငွေလဲနှုန်းကအနှိမ့်ဆုံးအဆင့်မှာရှိနေလဲဘယ်နိုင်ငံတွေကတော့ငွေလဲနှုန်းအမြင့်ဆုံးအဆင့်မှာရှိနေလဲဆိုတာဒီကိုမညွညွလွင်ကပြောပြပေးထားပါတယ်ရှင်ကမ္ဘာပေါ်မှာနိုင်ငံတကာခီးသွားလာမှုနဲ့နိုင်ငံတကာကုန်သွယ်ရောင်းဝယ်မှုတွေပြုလုပ်တဲ့အခါAmerican dollar ငွေကလည်းအထူးကနေရာမှာရှိတာဖြစ်ပါတယ်။ American ပြည်အောင်စုအနေနဲ့ကမ္ဘာအင်အားကြီးနိုင်ငံတစ်ခုဖြစ်ပြီးငွေကြေးတည်ငြိမ်မှုခိုင်မာမှုအပြည့်အဝရှိရာကြောင့် American dollar ဟာငွေကြေးတန်ဖိုးအမြင့်ဆုံးနေရာမှာမရှိပေမဲ့ကမ္ဘာမှာအများဆုံးဘုံထားသုံးစွဲကြတဲ့နိုင်ငံတကာငွေကြေးတစ်ခုအဖြစ်လေ့လာသူတွေကလည်းပြောဆိုကြပါတယ်။နိုင်ငံတစ်ခုရဲ့ American dollar ငွေလဲနှုန်းပေါ်မူတည်ပြီးအဲ့ဒီနိုင်ငံရဲ့နိုင်ငံရေးစီးပွားရေးငွေကြေးဖောင်းပွားမှုစတဲ့အကြောင်းအရာတွေကိုလည်းအကြမ်းဖျင်းလေ့လာသိရှိနိုင်ပါတယ်။အခုလောလောဆယ်ကမ္ဘာနိုင်ငံတွေထဲမှာ American dollar ငွေလဲနှုန်းအနှိမ့်ဆုံးဖြစ်နေတဲ့နိုင်ငံကတော့တောင်အမေရိကတိုင်းမှာရှိတဲ့ Venezuela နိုင်ငံဖြစ်ပါတယ်။ဒီရက်ပိုင်းတွေအတွင်း Venezuela ရဲ့ငွေကြေးဖြစ်တဲ့ Venezuelan Bolivar ဟာAmerican dollar ကိုအစိုးရရဲ့တရဝင်းငွေလဲနှုန်းကတသန်း 5,500 ကျော်ရှိပြီးပြန်ပငွေလဲနှုန်းက၄သန်းကျော်အထိရှိတတ်ပါတယ်။ Venezuela မှာ6နှစ်ကြာစီးပွားရေးကျဆင်းမှုတွေဖြစ်လာပြီးစားသောက်ကုန်ဈေးနှုန်းတွေကလည်းတစ်နေ့တည်းတစ်နေ့မြင့်မားလာတာနဲ့အတူအခုလိုဒေါ်လာငွေလဲလှယ်မှုနှုန်းတွေကလည်းမြင့်တက်လာတာဖြစ်ပါတယ်။နျူကလ িয়ার အရေးနဲ့နိုင်ငံတချို့ရဲ့စီးပွားရေးပိတ်ပင်မှုတွေကြုံတွေ့နေရတဲ့အီရန်နိုင်ငံကတော့ဒေါ်လာငွေလဲလှယ်နှုန်းဒုတိယအမြင့်ဆုံးနိုင်ငံဖြစ်ပါတယ်။American dollar အတွက် Iran ငွေ Iranian real 4,900 ကျော်အစိုးရကသတ်မှတ်ထားပေမဲ့ပြင်ပပေါက်ဈေးက 23,000 ဝန်းကျင်ရှိနေတာပါ။နောက်ထပ်ငွေလဲနှုန်းအနှိမ့်ဆုံးနိုင်ငံတွေရဲ့ငွေကြေးတွေကတော့ Vietnam နိုင်ငံရဲ့ Vietnamese dong, Indonesia နိုင်ငံရဲ့ Indonesian rupiah, Uzbekistan နိုင်ငံရဲ့ Uzbek som, Guinea နိုင်ငံရဲ့ Guinean franc, Sierra Leone နိုင်ငံရဲ့ Sierra Leonean leon, Laos နိုင်ငံရဲ့ Laos ringgit,ပါရာဂွေးနိုင်ငံရဲ့ပါရာဂွေးဂွာရနီနဲ့ကမ္ဘောဒီးယားနိုင်ငံရဲ့ကမ္ဘောဒီးယန်ရီယယ်တို့ဖြစ်ကြပါတယ်။ကမ္ဘာမှာအမေရိကန်ဒေါ်လာငွေလဲနှုန်းမြင့်ပြီးငွေကြေးခိုင်မာတဲ့နိုင်ငံတွေထဲမှာတော့ကူဝိတ်နိုင်ငံရဲ့ငွေကြေးကူဝိတ်တီဒိုင်နာဖြစ်ပါတယ်။အမေရိကန်ဒေါ်လာနဲ့ငွေလဲတဲ့အခါကူဝိတ်တီတဒိုင်နာကိုအမေရိကန်ဒေါ်လာ3ဒေါ်လာခွဲနီးပါးရပါတယ်။ကွေးတီတန်နာဟာကမ္ဘာငွေကြေးတန်ဖိုးအမြင့်ဆုံးလည်းဖြစ်ပါတယ်။ဒုတိယငွေလဲနှုန်းမြင့်တဲ့နိုင်ငံကတော့ဘာရှန်ပင်လယ်ကွေ့မှာရှိတဲ့ဘာရိန်းနိုင်ငံရဲ့ဘာရိန်းနီဒိုင်နာပါ။ဘာရိန်းနီတိုင်နာကိုဒေါ်လာငွေလဲလှယ်တဲ့အခါ 1.6 ဒေါ်လာရပါတယ်။အိုမန်နိုင်ငံကအိုမန်နီရီယန်ကလည်းအမေရိကန်ဒေါ်လာနဲ့ငွေလဲတဲ့အခါအိုမန်နီရီယန်တရီယန်ကို 1.6 ဒေါ်လာရပါတယ်။ဒီငွေလဲနှုန်းကို1983ခုနှစ်ခရဲကအိုမန်အစိုးရကသတ်မှတ်ပေးခဲ့တာဖြစ်ပြီးအပြောင်းအလဲမရှိအခုအချိန်ထိဖြစ်နေတာပါဒေါ်လာငွေလဲနှုန်းမြင့်တဲ့တခြားနိုင်ငံရဲ့ငွေကြေးတွေကတော့ဂျော်ဒန်နိုင်ငံရဲ့ Jordanian Dinar ဗြိတိန်နိုင်ငံရဲ့ British Pound Sterling Cayman's Islands ရဲ့ Cayman Islands Dollar ဥရောပက European Euro Switzerland နိုင်ငံရဲ့ Swiss Franc နဲ့ကနေဒါနိုင်ငံက Canadian Dollar တို့ဖြစ်ပါတယ်မြန်မာနိုင်ငံပါဝင်တဲ့အာဆီယံနိုင်ငံတွေထဲမှာတော့အမေရိကန်ငွေလဲနှုန်းအမြင့်ဆုံးနိုင်ငံကစင်ကာပူနိုင်ငံဖြစ်ပြီးလောလောဆယ်မှာတော့စင်ကာပူဒေါ်လာကိုအမေရိကန်ဒေါ်လာ 3.84 ဒေါ်လာဝန်းကျင်ရပါတယ်ရှင်
မညညလွင်စီစဉ်တင်ဆက်တဲ့သတင်းတွေကသုတသတင်းဘတ်ဆင်ကဏ္ဍကိုနားဆင်ခရတာဖြစ်ပါတယ် VOE ရဲ့အဘတ်ဆင်ကဏ္ဍတွေနဲ့သတင်းတွေကိုကျမတို့ရဲ့ website လိပ်စာဖြစ်တဲ့ bamis.voenews.com မှာလည်းအချိန်မရွေးလာရောက်ဖတ်ရှုနားဆင်နိုင်ပါတယ်အခုကတော့သတင်းအချင်းချုပ်ကိုဒေါခင်မျိုးသက်ကပြောပြပေးပါမယ်ရှင်စတန်နိုင်ငံမှာတာလီဘန်တွေထိန်းချုပ်ခဲ့တဲ့နောက်ကာဘူး၄၀တဝိုက်ထောင်နဲ့ချီတဲ့ပြည်ပထွက်ခွာဖို့ကြိုးစားသူတွေနဲ့ဗျံပရာဖြစ်နေတာတနင်္ဂနွေနေ့မှာတာလီဘန်တွေကအမေရိကန်ကိုအပြစ်တင်ခဲ့ပါတယ်။စနေနေ့ကလည်းကာဘူး၄၀နားမှာအာဖဂန်9ဦးသေဆုံးခဲ့ရတယ်လို့ဗြိတိန်ကာကွယ်ဝန်ကြီးဌာနကအတည်ပြုပါတယ်။တာလီဘန်ထိတ်တန့်ခေါင်းဆောင်လို့သူကိုယ်သူခံယူထားသူအမေယာခန်းအမော်တာကီကတော့တနင်္ဂနွေလုံးအနေနဲ့ချင်းတည်ငြိမ်အေးချမ်းနေတာဖြစ်ပြီးကာဘူး၄၀မှာပဲဗျံပရာဖြစ်နေတာပါလို့ပြောပါတယ်။ဒါ့အပြင်သမရကိုရိုင်းတိုင်းရဲ့ညွှန်ကြားပြီးလူတွေကိုကယ်ထုတ်ဖို့လုပ်နေတဲ့အမေရိကန်ကလေစိတ်ကိုတော့တည်ငြိမ်မှုရှိအောင်မလုပ်နိုင်ဘူးလို့ကြေညာချက်ထုတ်ပြန်ပြီးဝေဖန်လိုက်ပါတယ်။အာဖဂန်နစ္စတန်နိုင်ငံမျိုးတော်ကာဘူးကနေကယ်ထုတ်တဲ့လူအရေးအတွက်ဟာတရက်ပြီးတရက်အပြောင်းအလဲရှိလာမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကတနင်္ဂနွေနေ့ရုပ်သံမင်းခွန်းမှာပြောပါရယ်နေ့တနေ့ချင်းစီရဲ့လုံခြုံရေးနဲ့အသေးစိတ်အခြေအနေတွေပေါ်မှာမူတည်သွားမယ်လို့လည်းသမ္မတကပြောပါရယ်မျိုးတော်ကာဘူးကနေပြီးခဲ့တဲ့24နှစ်အတွင်းလူပေါင်း9400ကိုကယ်ထုတ်ခဲ့တယ်လို့အင်ဂျီရောကပြောပါရယ်ကဘူးမျိုးတော်ကနေထွက်ခွာဖို့လူပေါင်း10000နဲ့ချီစောင့်ဆိုင်းနေကြတာပါပြီးခဲ့တဲ့သတင်းပတ်အတွင်းမှာတော့လူပေါင်း2500ကျော်ကိုကယ်ထုတ်နိုင်ခဲ့ပါတယ်။အမေရိကန်တောင်ပိုင်းတန်နစီပြည်နယ်အလယ်ပိုင်းမှာမကြုံစဘူးမိုးတိထန်စွာရွာသွန်းခဲ့တဲ့နောက်ရေကြီးရေရှမ်းမှုကနေတနင်္ဂနွေနေ့အထိဆိုအနည်းဆုံးလူပေါင်း22ဦးသေဆုံးခဲ့ပြီးဒါဇင်နဲ့ချီပျောက်ဆုံးနေတယ်လို့နေအိမ်တွေလည်းအများအပြားပျက်စီးခဲ့ရပါတယ်။လူသေးသေးတဲ့အခြေအနေနဲ့ပတ်သက်ပြီးတော့စိတ်မကောင်းဖြစ်ရတယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။နောက်ဆုံးရသတင်းချင်းချုပ်ကိုဒေါခင်မျိုးသက်ကြီးညာပေးခဲ့တာပါရှင်။ဒီမနေ့ခင်းအတွက်အစည်းအဝေးထုတ်လို့ရမှုကမတ်အင်ဂျင်နိုင်ဖြစ်ပါတယ်။အင်ဂျင်နီယာတွေကတော့ Kevin Powler နဲ့ Darrell Smith တို့ဖြစ်ပါတယ်ရှင်။ညပိုင်း9နာရီခန့်နေ10နာရီထိထုတ်လွှင့်မဲ့ VOA Radio ရုပ်သံအစည်းအဝေးကိုတော့လိုင်းဒိုမီတာ31 kHz 9833ည၊လိုင်းဒိုမီတာ32 kHz 9303ည၊လိုင်းဒိုမီတာ51 kHz 5885တို့ကနေဖမ်းယူနိုင်ထိုင်ချပါတယ်ရှင်။တော်ရရှင်များနဲ့တကွမြန်မာပြည်သူပြည်သားအလုံးကပ်ဘေးယောဂအန်တရဲကနေခင်ဝေပြီးစိတ်ရောကိုယ်ပါရှင်လန်းချမ်းမြေ့ကြပါစေရှင်ကျမသင်္ကေတထိုက်ပါ This program has come to you from the Voice of America, Washington.